မောင်ဝါသီယိုရီစီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့တူကုန်စည်နှုန်းကြီးမြင့်မှုငွေဖောင်းပွားမှုတို့သည်အထိုက်အလျောက်လိုက်ပါဖြစ်ပေါ်နေသမျှထို့ကြောင့်ကိုယ်မှရှိနေသောငွေကြေးကိုအသိမထားသင့်ထိုးငွေကိုရင်ပြီးတိုးပွားအောင်လုပ်ခြင်းလို့တန်ဖိုးမစုံနိုင်သောပစ္စည်းဝယ်ခြင်းဝယ်မြေတိုက်တာအင်ဂျီစသည်တို့ဝယ်ခြင်းဝယ်အစုရှယ်ယာဖြင့်မြုံနံဘာမှမလုပ်တတ်လျင်ဒုတိမဟုတ်လုပ်ငန်းလုပ်လို့ဆုံးရှုံးမှဆိုရင်လင်ပန်းမအပ်တာပြီးတူရင်ပွားများအောင်လို့ဒီလိုနည်းနဲ့ကိုယ့်ငွေကိုဖောင်းပွားမှုတန်ခံနိုင်အောင်ကြိုတင်ကာဝယ်မှုပြုလုပ်ထားသင့်သည်ဟုစီးပွားရေးပညာရှင်များက theory ထုတ်ထားကြ၏ခတ်တာကမောင်ဝသည်စီးပွားရေးပညာရှင်မုတ်ချင်းပင်ဖြစ်လေ၏စီးပွားရေးပညာပေးမဂ္ဂဇင်းဂျာနယ်များဖြစ်ကြသောဒနမြမဒနကြော်ညာနှင့်ဈေးဝယ်လမ်းညွန်ဈေးကွက်စသည်တို့ကိုလည်းဖတ်လိမ့်မည်စီးပွားရေးစောင့်ပါရှင်များဖြစ်ကြသောမောင်စူဇန်မောင်စည်းကွက်အောင်မောင်ကျော်ရင်မြင့်ဘေဒာညူကိုထွန်းလမ်းရှိစေတို့ကိုလည်းမသိထို့ကြောင့်စီးပွားရေးဆိုင်ရာလမ်းညွန်များစည်းကွက်အခြေအနေရှေ့အလားလာတို့ကိုလည်းနားမလည်ရောင်းလိုအားနဲ့ဝယ်လိုအားစည်းကွက်အတုတေသနာအယောင်မြင့်တည်းရည်ပြူဟာကြော်ညာဤတရားမှုစာတော်သကလုံးများဆိုရင်ပါဠိဘာသာလိုပင်ဘာအဓိပ္ပာယ်ဒီမဲမသိငွေဖောင်းပွားမှုဆိုဒီမှာငွေစက်ကူတွေရေးဆိုးကုန်လို့ဖြစ်ရမယ်ဟုထင်နေသူမျိုးဖြစ်၏။ဘာပဲဖြစ်ဖြစ်မဝမှာကိုယ်ပိုင်စီးပွားရေးအယူဆတော့ရှိပါသေးသည်။ခြေနှစ်ဖက်လက်နှစ်ဖက်ရှိရင်ဘယ်တော့မှထမင့်မှန်ကဘူးဆိုသောအခြေခံအကြောင်း theory ပင်ဖြစ်လေ၏။မဝ၏စကားတည်မှန်သည်။သူသည်ထမင့်တော်မငှက်တဝမ်းတစ်ခွအတွက်ဖူလို့အောင်ရှာနိုင်ဖွင့်နေသည်။တို့ရတွင်သူ၏ရည်မှန်ချက်ကသူ့တဝမ်းတစ်ခွအတွက်သာမဟုတ်နဝနကအတွက်ဖြစ်၏သူဤသာရွှေကြည့်တော်လည်းရှိသေးတယ်လေအဲရွှေကြည့်မေယူပါတက်တွတ်မယ်ဆိုရင်၃ဝန်း၃ခါပေါ့ဒါတောင်နောက်ထပ်တိုးလာမှာမပါသေးမဝနဲ့ရွှေကြည့်တို့ချစ်ခဲ့ကြတာတော်ကြပြီဘလောက်ကြပြီလဲဆိုတော့မဝကိုယ်တိုင်တောင်ကောင်းကောင်းမမှန်ပြီးတော့ကြုတ်ကုန်းတို့လှထုံတို့တတ်တော့နင်းနေနောက်ကြတယ်ဆိုတော့လည်းပြောနိုင်သည်ငါတို့နှစ်ယောက်ဘယ်တော့မှစကြိတ်သွားတာလဲနင်းမမိသေးလားငါမင်းနေလို့ဟာဟုတ်ရွှေကြည့်ကိုမေးကြည့်တော့မမိတာပေါ့ဟုဖြစ်သည်ဘယ်တော့လဲအဲ့ဒီနေရာနင်းအတော်ပြင်းတာကုမာဝရဲ့အေးဟာဟုတ်မယ်ကုမာဝရေထန်းလေးရဲ့တန်လန်ကြီးဆိုတော့အင်းကြီးမပါဘူးလीဒါတော့ရွှေကြည်ကောင်းကောင်းမမိ၏ထိုစဉ်ကရှက်လေးချက်ကြောက်လေးကြောက်ပြီးမောင်ဝ၏မျက်နှာကိုမကြည့်ရသဖြင့်ရင်ပတ်ကြီးကိုပဲကြည်နေမိရဲ့လေတောင်တင်းတံမာတော့ကြွက်သားတွေပေါ်မှာချွေးဆက်တွေကနေအောင်မှာ TV ကြညာတွေကစိန်ပွင့်နေလို့တလက်လက်တောက်ပါနေတာအခုတောင်မြောင်းနေမိသေးသည်အေးလေငါရေထမ်းရင်အညူပတာမှမဟုတ်ပဲဟုတ်မဝကထောက်ခံသည်ဆက်၍အေးငါလဲလူလေးတော့အမြန်မေးရပြောရတာကိုအိမ်ပြန်ပြီးအညူဖို့ဘယ်ချင်းရမလဲအဲအဲ့ဒါဘယ်နှခုနှစ်ကလဲဟာငါမင်းနေလို့ဟင်ဒါတော့ကျွန်မလဲကောင်းကောင်းမမတ်မိဘူးတကယ်တော့တတိတရားမှတ်ထားသေးရာအကြောင်းလဲသိမရှိလာပါသူတို့ဘို့စောင့်ဝင်နေရေးအတွက်လှုပ်ရှားရုန်းကန်နေရတာနဲ့ပဲအချစ်နှစ်ပတ်လည်းနေအထိမ့်မတ်တွင်ဘာရီကျင်းပဖို့လည်းမသိချစ်သက်လက်ဆောင်တွေအပြန်အလှန်ပေးကြဖို့ကလည်းအခြေအနေမပင်ဗလက်တိုင်းနေဆိုတာမျိုးများလည်းကြားတာမကြားဘူးကြားကြပါရွှေကြီးကခဏတည်းဝေးစဉ်းစားလိုက်ပြီးမှအေးတကူတော့ရှိတယ်ကိုမောင်ဝရဲ့အဲ့ဒီနေရာကျမလှထုံပိုက်ထဲကတယူးတည်ဖြစ်တယ်ကြားလို့သတင်းသွားမိပြီးပြန်လာတာလीနောက်တပတ်စရရနေတော့လှထုံလည်းမောင်ကျော်လာလေးကိုမွေးတာပဲမဟုတ်လားဒီတော့မောင်ကျော်လာအသက်ဘယ်လောက်ရှိပြီဆိုတာမေးကြည့်လိုက်ရင်ဘယ်နှခုနှစ်ကလဲဆိုတာသိမှာပေါ့ဒါနဲ့ကိုမောင်ကအဲ့ဒါကိုဘာကြောင့်သိချင်တာလဲအေးဘာရမို့ပါကွာပြင်းပြင်းရှိလို့ရှောင်မိနေရပါသိတော့လဲဘာမှထူရမှာမဟုတ်ပါဘူးခုမောင်ကကစကားဖြတ်ပြလိုက်ဤမဖြတ်လို့လည်းမဖြစ်မောင်ကျော်လာမှာကြောင်းတောင်နေနေပြီဆိုတော့ငါးနှစ်ကျော်လာတည်ကြနေပြီဒီတော့သူတို့နှစ်ယောက်ချစ်ခဲ့ကြတာလဲငါးနှစ်မကရှိနေပြီဖြစ်ကြောင်းသိသားနေသည်အခုချိန်ထိလက်မထပ်နိုင်သည်ဒီကြောင့်မင်းမိတာကိုသုံးကြတာကိုအစဖို့တလို့ဖြစ်နေ၏ထို့ကြောင့်စကားအမြန်ဖြတ်လိုက်ရသည်မောင်ဝသည်တကယ်ရှင်ပြွေးဘက်မှရွှေကြည်ကိုစတင်စိတ်ဝင်စားမိခြင်းဖြစ်၏ရွှေကြည်ကအတော်ယူသည်အေးလေဤသည်ရုပ်ကလေးကလည်းမဆိုးလောက်ဝိဝေဆာဆာပြင်းပြင်းစင်စင်မနေနိုင်ရှာသောကြောင့်တိတ်ယုံမထွက်ခြင်းဖြစ်၏အသားလက်လက်သပင်ကောင်းကောင်းမျက်လုံးညူညူအကြည့်ခံသောယုံမျိုးဖြစ်၏ချိုးရင်ချက်အဖြစ်ခါကလေးနည်းနည်းတုန်နေတာပဲပြောစရာရှိ၏
ဒါလည်းမော်ရယ်တို့လှန့်ရင်ကြီးမယ်လို့လို့ဖို့စိတ်ကူးမရှိတဲ့ဖြစ်ပြဿနာမဟုဆိုရမည်တကယ်ရှင်ပြသောအခါရက်ွက်ထဲရအပြူတွေရှင်လောင်းလျာမှလိုက်ကြရသည်တခြားလူတွေကတနေ့မြဝစ်ကောင်းဆလာတွေရုပ်ဝစ်ကြသည်တချို့ဆိုရင်အဝစ်စားတွေမတ်သီးစီမှပေါင်ထားတဲ့ဖြစ်တကယ်အဖေဥက္ကလာကပြန်၍ပေးကြသည်သည်ရွှေကြည်ကတော့သူ့မှရှိတဲ့အထက်ကအလက်ဆုံးကိုသာဝစ်လာကြရ၏တခြားပြူတွေကကုန်းတော်ပန်းတော်ကင်ဖို့လှူနေကြသည်ရွှေကြည်ကတော့ဘသူမှမလုပ်ချင်တော့ဖျားလိုက်ကြီးရွက်တိနေရာကိုယူလိုက်သည်အစားတောက်ကျိုးမရမှလဲသူများတွေရာအိတ်ခန်းနေနေရာမှာဟန်ရေးပြနေကြသည်ရွှေကြည်ကပကံစီးတဲ့ဘက်မှာမောင်ကလည်းရွှေကြည်လိုပဲသူ့မှာအဝိစားကောင်းကောင်းဝတ်ဖို့ပြောနေစွတ်ကျဲဝတ်ဖို့တောင်းအချိန်မရအလုတ်ကျဲမှန်သမျှဒိုင်ခံလို့ရတာကိုအလေးပင်တွေထမ်းရတဲ့ရလဲသူပဲကျင့်တုလဲသူပဲရေခက်လဲသူပဲထင်းခွေလဲသူပဲညစဉ်ဒီမလုံးလို့ကြက်တော်နွားတိနေမှာပဲဝင်းကုမလို့လို့ထမင်းအိုးပဲငှဲ့ပြေတော့မလို့လို့ရောင်ချာချာလုံနေ၏မပွေးရညံစိမ့်ကိုဒုက္ခပေးချင်လာသဖြင့်ဟဲ့ညံစိမ့်လကလေရလေရလုံနေတယ်ထင်းလေးပါလေခွဲပါလားဟုအစထောင်းလိုက်၏မလုံးကသူ့ယောက်ျားတလောက်အာကောင်းမောင်းတံမို့ကြောင့်တိသဖြင့်အမလီမလို့ပါနေမပွေးရညံစိမ့်ကခက်ပြော့ပြော့ရဟေးညံစိမ့်ပြော့တာမှတာကျုပ်တို့ကဘလို့လုပ်တိမှာလဲဟုမပွေးရပြန်ပြောသဖြင့်မိမဝိုင်းမှာဝါကနေပွက်ကြသွားသည်ညံစိန်ရှက်သွား၏တိတ်ခါကြမှလေဆိုသည်ဖြင့်ရပါတယ်ဆိုပြီးတစ်တုံးနေအနာကိုလျှောက်သွားသည်မလုံကညံစိန်ကြည်လေလို့အောင်ညံစိန်ကအသေးဖွဲပါဆိုတော့သဘောပြုံးပြပြီးပတ်စိန်ကိုကောက်ယူလိုက်သည်သူ့ပြောင်းသည့်တန်ကနေဖြစ်သွား၏ပတ်စိန်မှာပိုးပြီးအားပါအောင်လက်ကန်ယူကိုတန်ပိုက်တက်ထားခြင်းဖြစ်သောကြောင့်အတော်လေးသည်ထင်းတို့ညီများသည်လုံးပေနှစ်ပတ်ခန့်လုံးပတ်နှစ်ပတ်ခန့်အလျားတောင်စုကန့်ရှိသောတည့်ရသားများဖြစ်၏သူကပစိန်ကိုလက်နှစ်ဖက်နှင့်ကင်ပြီးမြှောက်လိုက်သည်ညံစိန်သည်ပစိန်၏အလေးချိန်ကိုမနိုင်သဖြင့်ဟန်ချက်ပြပြီးနောက်ကိုရိုက်သွားသေးသည်ထို့နောက်ထင်းတုံးပေါ်သို့ပေါက်ချသည်ပစိန်သည်သူ့အလေးချိန်နှင့်သူမို့ထင်းတုံးထဲစိုက်ဝင်သွားသည်ထင်းတုံးကကွဲတော်မကွဲညံစိန်ကပစိန်ပြတ်လို့ရမရဘဲထင်းတုံးကြီးပါအနည်းငယ်ကြွက်တက်ပါလာသည်ထို့အလေးချိန်ကိုမနိုင်ဘဲပြန်စိုက်ချသွားပြန်၏မလုံးသည့်ညာစိန်ဖြစ်နေမှုကိုရင်တမမှကြည်ရင်သူပါရောရောင်ပြီးကုန်ကုန်ကွက်ကွက်ကြီးလုံးမိမလို့ဖြစ်သွား၏ညာစိန်ကထင်းတုံးကိုချောင်းနေပြီးပစိန်ကိုဆွဲနှုတ်သည်အားဆိုင်ပြီးနှုတ်လိုက်ရာပစိန်ကစိုက်ဝင်နေရမှကျွတ်ထွက်လာသည်ညာစိန်အရှင်မထိတ်နိုင်ဘဲနောက်ကိုပက်လက်လန်ကြသည်မိမဝိုင်းမှတကိကိရေတံတွေထွက်လာသည်မလုံးကအဲ့ဒါကြောင့်ပြောတာပေါ့သူကလူကျင်းသမားမှမဟုတ်ပဲဟုတ်အရှက်ပြေကာဝေး၍ပြောသည်ညံစိန်လဲရှက်ကူးရှက်ကန်းဖြစ်ပြီးပစိန်မှာပြေးသွားသောဖုန်နေတဲ့တွေခါသည်ထိုစင်မှာမောင်ဝရောက်လာပြီးဘယ်သမှာကွာဒါမင်းလို့မဲ့လုံးမပါဘူးမတ်တက်ထဲမှာပတိတို့ဖုန်နေတို့ပန်းဆက်ကူတွေနဲ့အလှဆင်နေကြတယ်အဲ့ဒီမှာတောက်ကူကြီးဟုတ်ပထုတ်လိုက်ရ၏မောင်ဝသည်ပစိန်ကိုကောက်ကိုင်းသည်ထင်းတုံကြီးတရုံကိုဒေါင်းလိုက်အနေထားပြောင်းပြင်သည်ထို့နောက်ပစိန်ကိုလွှဲမြောက်လိုက်၏ဘိုးကြီးတထောင်မတ်ရသောလေးတော်ကိုရာမမင်းသားကအตาလေးဆွဲမှလည်းတလိုပါပဲပစိန်သည်မောင်ဝလက်ထက်မှာငှက်မွေးလေးတစ်ချောင်းလိုပေါ်ပါလာသည်ဟုထင်ရ၏တအားလွေပြီးပေါက်ချလိုက်သောအခါထင်းသုံးသည်ခွန်းကနေထက်ချံကွဲသွားသည်တစ်ချက်သေးပဲဒီလိုနဲ့တစ်ချက်ကိုတစ်ချံလုံးဖြင့်တခွန်းခွန်းပုတ်သွားလိုက်တာခဏတွင်းမှထင်းအလုံးခွဲပြီးသွားသည်မပြတ်လို့နှစ်ခါပြန်ပေါက်ရတာမရှိမောင်ဝထင်းပေါက်တာကြည့်လို့တောင်ကောင်းသေးသည်ပစိန်ကိုအပေါ်သို့လွှဲမြောက်လိုက်သောအခါကြွက်သားတွေအမြောင်းလိုက်တင်းကနေကြွက်တက်လာသည်ရွှေကြည်နေဖြင့်မောင်ဝကိုဘဲတော့အစားပြီးစိတ်ဝင်စားမိပါတည်းဟုအင်တာဗျူးလုပ်ကြည့်လင်အဲ့ဒါကတော့ဒီလိုပေါ့နော်ကျွန်မလည်းတိတိကျကျမမတ်မိပါဘူးဟုဖြေပါလိမ့်မည်တို့ရတွင်သူမကြီးမတိစိတ်ကတော့မောင်ဝထင်းပေါက်နေတာမြင်မိရစားပြီးစိတ်ဝင်စားခဲ့သည်ဟုမှတ်ထားလိမ့်မည်ထင်၏မောင်ဝသည်ထင်းမုံကြီးတဘုံကိုတယောက်တည်းပောက်ခွဲရသည့်တိုင်စိုးစင်းမြမောပန်းဟန်မရှိပစိန်ကိုလွှဲမြောက်လိုက်ပုံများဂေါတိရဲ့နေသလားအောင်မရ၏တလောက်ကြံ့ကြိုင်တန်းဆွမ်းတဲ့လူမျိုးဟာဘဝတသက်တာအတွက်လုံခြုံစိတ်ချမှုကိုပေးနိုင်မှာတေးကြသည်ဟုရွှေကြည်အားကိုးခြင်းစိတ်ဝဲလာမှာတေးကြသည်မောင်ဝသည်လည်းအရင်ကမိမတွေကိုစိတ်ဝင်စားခဲ့ပါသူသည်ငယ်ငယ်ကလေးကမိဘမဲ့ဖြစ်ခဲ့၏ဘုန်းကြီးเจ้าမှာခိုကက်နေထိုင်ခဲ့ရသည်သူ့အမြင်၌မိမဆိုသည်မှာစကားပေါ်ပြီးပြောတတ်သည်ပက်ကျွေးနှစ်ကျွေးလုပ်တတ်သည်နဘူးနှစ်စာလုပ်တတ်သည်
ယောက်ျားတွေကိုပင်ပင်ပန်းပန်းအလုပ်လုပ်ခိုင်းပြီးအချောင်ထိုင်စားနေသည်များဖြစ်သည်ဟုအထင်လွဲခဲ့ပူသည်ရွှေကြည်နေတွေ့မှဒီဆွဲကျွတ်သွားခြင်းဖြစ်၏တခြားမိန်းကလေးတွေဝက်ကောင်းစားလာဝတ်ပြီးမန်းတက်ထဲမှကြွက်ကြက်ညံနေသည့်ချိန်တွင်ရွှေကြည်ကမလုံးတို့မပွေးတို့နဲ့သူပကံစေးနေသည်မောင်မကလည်းစေးဖို့ကြောဖို့ရည်ဖြည့်ပေးနေသည်ဖြင့်သူတို့အနမကြာခဏရောက်သည်တခါတော့ရွှေကြည်သည်မျက်စိရသည်ဖြင့်လက်ကုံနှင့်အမတ်တမဲပေါ်လိုက်မိ၏လက်ကုံပေါ်မှဟင်းစီတွေပေးနေသည်ဖြင့်မျက်လုံးနှင့်ဝင်ပြီးဆက်သွားသည်ထိုချိန်တွင်အနားမှာမလုံးတို့မရှိကြမောင်မကရည်လာဖြစ်ပြီးသည်ဖြင့်ရှိနေ၏ရွှေကြည်ကဟာဆက်လိုက်တာရေးရေးမောင်မကဘာလို့မှမသိကြောင်းနေ၏ပြီးမှတရိယာပြီးရည်တစ်ခွက်ခတ်၍ရွှေကြည်ကိုပေးလိုက်သည်ရွှေကြည်ကရည်ထဲမှမျက်လုံးနှင့်၍ပုတ်ခတ်ပုတ်ခတ်လှုပ်သည်အတော်ကြာမှတက်တာသွားသည်သူတိုင်အောင်သူ့မျက်လုံးတွေကနီးပြီးငိုထားသလိုဖြစ်နေ၏မောင်ဝသည်ရွှေကြည်ကိုတနာသွားသည်နောက်ထပ်ရည်လာဖြစ်ပြီးသည့်ခါတိုင်းတက်တာရဲ့လားဟုမေးမိနေမိ၏ဘာကြောင့်မှမသိမောင်ဝသည်ရွှေကြည်ကိုတွေ့မြင်ခြင်းစိတ်ခဏခဏဖြစ်ပေါ်နေ၏ထို့ကြောင့်ရွှေကြည်ပကံစိတ်နေသည့်နေရာနာမကြာခဏသွားပြီးစင်အိုးထဲရေရွနေသလားသွားသွားကြည့်တတ်သည်တထဝတမိုက်လောက်ရွလင်ပင်ထက်ပြေးပြီးသည်တခါတော့ရေတပုံးထိုင်ုံပြေးပြေးသွားတော့လဲရွှေကြည်ကိုငေးနေမိသဖြင့်နောက်တပုံးထက်ပြေးမိသည်ရည်ရီရှမ်းကြကုန်သဖြင့်ဟဲ့မောင်ဝဘယ်နဲ့လဲပြည်နေတာကိုဘာကြောင့်ထက်တရလဲနေ့မြလဲဝကဘယ်ရောက်နေလို့လဲဟဲ့ဟုမပွေးကလန့်ပြောသဖြင့်မောင်ဝရှက်ပြီးလစ်ပြေးသည်နောက်ထပ်မလာရတော့ရည်ကုန်သွားတော့ကမပွေးကလိုက်ခေါ်ရသည်ဒီတစ်ခေါက်ကြတော့မောင်ဝသည်ရွှေကြည်ကိုလုံးဝမကြည့်တော့ဘဲမျက်နှာကြီးလွှဲထားလေသည်ရည်ထည့်ပြီးပြီးချင်းလှက်ထွက်သွားသည်ဟဲ့ရွှေကြည်မောင်ဝတယောက်တော့မျိုးတော်ကိုထင်နေဟုတ်မပွေးရပြောတော့ကရွှေကြည်ကသဘောမပေါက်ဘဲအိုးအမပွေးရလေကိုမောင်ဝကလူအသာကျန်းနေဆိုပေမဲ့ရိုးသားပါတယ်ဘယ်တော့မှမဟုတ်တာလုပ်တယ်လို့မဟုတ်ပါဘူးအမလီကြီးကလည်းအလိုက်တာအဲ့ဒါပြောတာမဟုတ်ပါဘူးမရိုးသားဘူးဆိုတာနင့်ပေါ်မျိုးသားဘူးလို့ပြောတာဟင်ကိုမောင်ဝကလည်းကျွန်မပေါ်မှာတကားမှတော့ဟာမပေးဘူးပါဘူးခက်တော့နေပြန်ပါပြီငါပြောတာကမောင်ဝနှီးကိုကြိုက်နေပြီထင်တယ်လို့ပြောတာအိုးမဖြစ်နိုင်တာဖြစ်နိုင်တယ်မတွေ့ဘူးလားအလကားနေရီလာဖြစ်ပြီးနေတာရီဖြစ်ရနေပဲကြဲရတော့မလားလို့မလုံးကမပွေးပြောတာဖြစ်နိုင်တယ်ဟာငါလည်းငရာကြည့်လာတာဒါတော့တော့အကိခက်တတ်တယ်ရွှေကြည်ကတော့ထေကနေရှိလက်သေးပြင်းနေတော့မောင်ဝလိုစိတ်ကြမ်းလူကြမ်းသမားတယောက်ရဲ့ရင်ထဲမှာအချစ်ဆိုတာရှိလိမ့်မယ်ဟုမယုံနိုင်အောင်ဖြစ်နေမိ၏ထိုကိစ္စနဲ့ပတ်သက်၍မလုံးကညာစိန်ကိုပြန်ပြောပြသည်ဟုတ်ပါမလားဟာမောင်ဝါဆိုတဲ့ကောင်ကဓာမျိုးတွေစိတ်ဝင်စားတာမဟုတ်ပါဘူးညာစိန်ကမယုံသေးအခုစိတ်ဝင်စားနေလို့ပြောတာပေါ့နင်ဘလို့လို့သိလဲဘလို့လို့သိတယ်လဲဆိုတော့အလူနေကမောင်ဝါရွှေကြည်ကိုကြည့်ပုံရှုပုံကတတိယတည်းပဲအဘာတတိယလဲမလုံးကရှက်တယ်လို့လို့ဖြစ်နေပြီးမှဟိုရင်းလေဟိုရင်ပြိုပွားတော့ကနင်ငါ့ကိုကြည့်ပုံနဲ့တတိယတည်းပဲလို့ပြောတာညာစိန်ဒီမလုံးကိုဟိုလုံးကဘလို့ကြည့်ကမိမှန်းတတိမရတော့ဘာပဲဖြစ်ဖြစ်ဒီသတင်းဒီထူးခြားနေတဲ့ဖြစ်တငယ်ချင်းတွေကိုပြန်ပြောပြသည်ထို့ကားတွင်လည်းမယုံတဲ့လူဟာများနေ၏ထို့ကြောင့်ကာယကံရှင်ပြတော့မောင်ဝကိုဖွင့်မေးမိဟုဆုံးဖြတ်လိုက်ကြသည်အေးဟုတ်တယ်ကွာဟုမောင်ဝကချက်ချင်းဝန်ခံသည်အစတော့ငါလဲကို့ဘာသာမျိုးဘူးဒါမျိုးလဲတကားမှမကြုံဘူးပဲဟုကွာနောက်ရွှေကြည့်ကိုဖတ်နိုင်ရတယ်လို့အိမ်မက်မက်တော့မှသူ့ငါတကယ်ကြိုက်နေပါလားဆိုတာသိတော့တယ်ကောင်းတယ်ကွာရွှေကြည်ကရိုးရိုးအေးလေးပဲဒါမျိုးမှမင်းနဲ့ဖြစ်မှာဟုတ်ဖုန်းကြီးကထောက်ခံသည်ပွားကြီးကဒါဆိုမင်းသူ့ကိုစားပေးကွာငါရေးပေးမယ်တော်သားမှာကွာစားပေးတယ်ဆိုတာတတိမရှိတဲ့ကောင်လေးလောက်တာပြီးတော့စားရေးဖို့စဉ်းစားတာနဲ့ဘာနဲ့ကောင်းရှုပ်တယ်ကိုကြိုက်နေရပဲဟာတကားတဲ့ပါးစပ်နဲ့ပြောလိုက်ပြီးတာပဲပြောပြီးထပြီးခြေလှမ်းရံပြသည်ဒါဘယ်သွားလို့လဲကွာညာစိန်ကမေးသည်မောင်ဝကသူ့ကိုကြိုက်နေတဲ့ကြောင့်သူကပြောမေးလေကွာဟင်မင်းဟာလည်းပြောမေးပြောတော့ချက်ချင်းကြီးပါလားဟာအိုးကွာပြောရရှိမင်းမင်းပြောလိုက်တော့ပြီးရောပေါ့ဘာဖြစ်လို့နေ့ရွှေညရွှေလုံနေရမှာလဲပြီးတော့ငါးစိမပြောင်းခင်မင်းမင်းပြောမှဖြစ်မေကွာဟုပြောပြီးခက်သွက်သွက်ရှောက်ထွက်သွား၏အစင်းသိနေတော့ရေရင်းမှာရေလာခက်သောရွှေကြီးကိုတွေးလိုက်ရသည်ဘေးမှာဥကလအိမ်ကအလုသမားကောင်မလေးတယောက်လည်းရှိနေသည်မောင်ဝကဟဲ့ကောင်မလေးရွှေကြည်ကိုငါပြောတာရှိလို့နေသွားတော့ဟုခက်ဆက်ဆက်ပြောလိုက်သည်ကောင်မလေးကဟိုဟိုရင်အိမ်မှာတောက်ရေကုန်နေလို့အဲ့ဒါနောက်မှခက်အခုသွားတော့
ကောင်မလေးကကြောင်အားအလုံးနေသည်သွားရောလို့ပြောနေရမကြဘူးလားကြားပါတယ်ဆိုပြီးရီဦးကိုယူပြီးလစ်ပြေးလေတော့သည်မောင်ဝါကရွှေကြည်ပတ်လှည့်လိုက်သည်ရွှေကြည်လည်းမျက်လုံးလေးကလစ်ကလဲနဲ့ကြည့်နေ၏မောင်ဝါသည်စိတ်မြန်လက်မြန်မှုချက်ချင်းပြောမယ်ဆိုပြီးထွက်လာခဲ့တော့လဲတကယ်နှစ်ဖူးတွေထူးထူးကြတော့ဘဲကစပြောမှမသိဖြစ်နေ၏ရွှေကြည်ကိုပြောပြရှိတယ်လို့လဲဆိုခဲ့ပြီအခုချိန်ကျမှဘာမှမဟုတ်ပါဘူးဆိုပြီးပြန်လှည့်ထွက်သွားလို့မရတော့ထို့ကြောင့်ခေါင်းနဲ့ဖြက်ကနေပေါ်လာတဲ့အတိုင်းရွှေကြီးငါ့ကိုယူနိုင်မလားဟုဒုံဒီကြီးပြောချလိုက်သည်ရွှေကြီးမျက်လုံးကလေးဝိုင်းသွား၏ဖခင်ကြီးမပွေးတော့မလုံးလို့ပြောတဲ့မောင်ကမယူတော့ဘူးဆိုတာတကယ်ပဲလားတော်ကြီးရွှေကြီးကတချို့မိန်းကလေးတွေလိုမိဘကွယ်ရာမှာကိုးကြောင်ကိုးဝက်ဘာမှမလုပ်တတ်သူမဟုတ်မိဘဆိုရမှာတော့အဖေကမရှိတော့အမေတယောက်ထဲသာရှိသည်အမေကိုသူ့ဘယ်တော့မှမညာခဲ့အခုကိစ္စမှာလဲအမေကိုဖွင့်မပြောဘဲနေရင်လိန်ညာရာကြာမှာမဟုတ်ဒီတိုင်းဖုံးခွေမထားခြင်းထို့ကြောင့်မမကဒီလိုပြောပါတယ်ဟုအတိပေးလိုက်၏ရွှေကြည်မိကလည်းဘလောက်တောင်ရွရှာတယ်လဲဆိုတော့သဘောတူတယ်မတူတယ်ဆိုတော့မပြောဘဲဟဲဒါဆိုဒုက္ခပဲမမကတော်တော်စိတ်ဆက်တယ်ဆိုမတော်လို့သူ့ကိုပြတ်မကြိုက်ရင်ထိုးလာကြိလာရိုက်လာနဲ့လားလုံနေပါဦးမယ်၏ဟုတ်ရင်ဘက်ကိုဖျင်ရင်ပြောသည်သူစကားကရွှေကြည်ကိုမောင်မဘတ်တို့ချောက်လန့်တွမှုတို့ဖြစ်သွားကြောင်းတော့တတိမပြုမိရှာနောက်တခါတွေ့ကြတော့မောင်ဝါကငါမိထတာဘလို့လဲမေးသည်ရွှေကြည်ကခေါင်းကုန်ရင်ကျမစဉ်းစားပြရသေးအောင်ဟုတ်ဖြေသည်ဘာစဉ်းစားတာရှိလို့လဲနေနဲ့ငါနဲ့တယောက်ကတည်းနေလာကြတာနှစ်ပေါင်းမဲ့မနေတော့ဘူးငါကြောင့်နေကောင်းကောင်းသိနေရပဲကြိုက်ရင်ကြိုက်တယ်မကြိုက်ရင်မကြိုက်ဘူးရှင်းရှင်းပေါ့ရွှေကြည်ကဘာမှပြန်မပြောနေနေချင်းဆိုင်မကြည့်ရတဲ့ဖြစ်ခေါင်းကုန်ရင်မောင်ဝါကြီးလက်မြောက်ဦးသားတတိထားကြည့်နေ၏ထိုးစင်တေမောင်ဝါကလက်ကိုစက်ကနေမြောက်လိုက်တော့ကရွှေကြည်လည်းငှောက်ကိုရိုက်ပြီးဟုထင်တယ်မှတ်ပြီးစက်ကလေးပူလိုက်မိ၏အမှန်မှာမောင်ဝါကခေါင်းကုန်လိုက်ချင်းသာဖြစ်၏ပြီးတော့မှကဲစဉ်းစားရည်လည်းမြင်မြန်စဉ်းစားသားဟာနင်းတို့ကတိတ်ဆင်းရှုပ်တာပဲငါတိတ်ဆင်းမရှိချင်တော့ဘူးမောင်ဝါတို့လုတ်ပေါက်ကတော့မြင်တဲ့အတိုင်းပဲသူပြောနေပုံကမိန်းကလေးတယောက်ရဲ့အချစ်ကိုတောင်းခံနေသလိုမျိုးပဲအကျွေးရှင်ကဝန်နေပြီးသလိုပုံမျိုးဖြစ်နေ၏ဒီအချိုးမျိုးနဲ့စတိုးဆိုင်မှာပစ္စည်းတော်ဝင်တောင်းအ ਨੇ စုံမျက်စုံလောက်တော့အထိုးခံရနိုင်သည်တို့ရတွင်ရွှေကြည်ကတော့မျက်လုံးလေးပုတ်ခက်ပုတ်ခက်သာလုံနေရှာ၏သူ့စိတ်ထဲမှာဝဲသူဘက်ကအမြင့်မှန်သည်ဆိုသောအယူဆကိုလက်ခံထားလေသလားတော့မသိဟုတ်ပါချစ်သူဘက်ကအမြင့်မှန်သည်ဆိုတာမကြဘူးကြဘူးလားနောက်တစ်ချိန်ကျတော့ရေရင်းမှဆုံကြသည်မောင်ဝါကရွှေကြည်ရေလာကက်ကိုတမင်ဆောင်နေခြင်းဖြစ်၏သူကလည်းရေတန်းလက်စဖြစ်သောကြောင့်လက်ထဲမှာတဘိုးကြီးကင်ထားသည်ရွှေကြည်မှာအလိုလိုဟာမှကြောက်နေရတဲ့အထဲမောင်ဝါလက်ထဲကတဘိုးကိုမြင်တော့ကတုံတုံရင်တောင်ဖြစ်နေ၏ကဲဘလို့လဲစဉ်းစားပြီးပြီလားမောင်ဝါကခက်ဆက်ဆက်မိသည်ရွှေကြည်ကကြောက်လက်ဆက်နေမှုဖြီမိပြာဟိုမစဉ်းစားရသေးဘူးဘာဒါလေးစဉ်းစားတာဒါလောက်တော့ကြားရသလားမောင်ဝါကြီးတို့မှာစာမြသောကျောင်းသူလေးကိုငောက်နေသောကျောင်းဆရာဤပုံစံမျိုးရွှေကြည်လည်းရောင်ရောင်ကန်းကန်းဖြင့်ကျမနတ်ပြန်ကြရင်စဉ်းစားပါမယ်နတ်ပြန်နေပါလေလုံမနေနဲ့အခုစဉ်းစားပြီအခုပြေးပြေးရွှေကြည်သည်ဘာပြောလို့ပြောမှမသိပဲတစက်စက်သာတုံနေသည်ရွှေကြည်နေငောက်ကိုစိတ်တူအောင်မလုံးနဲ့နော်ပြောပါကြိုက်သလားမကြိုက်ဘူးလားပြောရင်ကတဘိုးကိုမြှောက်လိုက်၏အမှန်မှာပခုံးပေါ်တင်လိုက်ချင်းသာဖြစ်၏ရွှေကြည်ကတော့ရိုက်ပြီးမဲ့ပြီးလက်ကလေးကရင်ဟုတ်ကဲ့ပါဟုတ်အလေးမန်ပြောလိုက်သည်ဘာဟုတ်ကဲ့လဲရှင်းရှင်းပြောကြိုက်တာလားမကြိုက်တာလားဟုတ်ကဲ့ကြိုက်ပါတယ်မောင်ဝါကြီးတုံမနေသောမျက်နှာမှာရုတ်တရက်ဝင်းပါသွားသည်ဟာဝမ်းသာလိုက်တာဟာဆိုပြီးတဘိုးကိုဖြစ်ချသည်ထို့နောက်ရွှေကြည်လက်မောင်းတစ်ဖက်ကိုကင်လုတ်ရမ်းပုံမှာတစ်ပင်တစ်ပင်ကတစ်သီးတွေချွေချနေသလားအောင်မရလေ၏အမူအရာတွေပြက်ပြီးတုံတုံလုံးလုံးဖြစ်လျက်ပြန်လာတော့ရွှေကြည်ကိုမြင်တော့ကသူ့မိကဟဲ့ဘာဖြစ်လာတာလဲဟုထိတ်ထိတ်ပြပြမိသည်ရွှေကြည်ကဖုံးကွယ်မနေတော့ပဲမောင်ဝါရဲ့အချစ်ကိုသူ့လက်ခံခဲ့ပြီဖြစ်ကြောင်းပြောပြသည်အမိကဟင်မြန်လာကြည်လားညီဟာမိမစီမပြောင်းနင်းနေပါပါအချိန်ဆွဲပါအောင်တော့လားဤမဖြစ်ဘူးအမိရဲ့သူ့လက်ထဲမှာတဘိုးကြီးတင်းရဲနဲ့မတော်လို့စိတ်ထွက်ပြီးရိုက်လိုက်ရင်မတက်တာဘူးအင်းဒါလည်းဟုတ်တာပဲဒါနဲ့ညီကိုမေးပြသေးအောင်အခုမောင်ဝါကိုလက်ခံခဲ့တာဟာတဘိုးကိုကြောက်လို့လားညီကိုယ်တိုင်ကရောအလိုတူလူပါမှုလို့လားရွှေကြည်မျက်နှာရေကနေဖြစ်သွားသည်ပြီးမှနှစ်ခုစလုံးမဲ့အမီ
ဟုပြောပြီးခတ်တုတ်တုတ်ထထွက်သွား၏ထိုကားကြမှာအမေအားပြုံးပြီးငါထင်သားပဲဟုခက်တူတူပြောလိုက်၏တကားတော့ရွှေကြည်မေသည်မဝါနှင့်ရွှေကြည်ကိုကျင်နဲ့သဘောတူရဲ့သားဖြစ်လေ၏တကယ်တော့ရွှေကြည်မေသည်မဝါနှင့်ရွှေကြည်ကိုကျင်နဲ့သဘောတူခဲ့ပြီးသားဖြစ်၏မဝါယူသားကြောင့်သူသိသည်တကုတ်ဝယ်ရှိတာကမဝါသည်ဘူးဆက်ဆက်အကောင်မို့သူသမီးပေါ်လက်ပါမှာစိုးရိမ်မိခြင်းဖြစ်၏တို့ရတွင်မပွေးရမဝါသည်လူဖြောင့်စိတ်တူသားဖြစ်ကြောင်းမိန်းကလေးများလိုအားနေသူများကိုအနိုင်မကျင့်တဲ့ကြောင့်အာမခံသည်ဖြစ်စိတ်ချသွားသည်မဝါကရွှေကြည်ကိုဖွင့်ပြပြီးနောက်ပိုင်းတွင်မပွေးကရွှေကြည်အမိကို၎င်းမလုံးနှင့်ဘန်နူတို့ကရွှေကြည်ကို၎င်းမဝါကိုလက်ခံဖို့စီယုံတင်တွင်ကြသည်တကယ်တော့ထိုချက်ကိုရွှေကြည်ကသိပေါ်မကြအခုပုံဆိုရင်သူတို့တိုက်တွန်းလို့သာမဝါကိုလက်ခံလိုက်ရသလိုဖြစ်နေ၏အမှန်မှဒီလိုမဟုတ်ပါဘူးအလူမှာထင်းခွဲနေတာမြင်ပြီးကလေးကကိုမဝါကိုကြိုက်ပြီးသားပဲမဝါကစိတ်မြန်လက်မြန်သမားတို့ဤထုံးစံအတိုင်းရွှေကြည်ကအပြေးပြေးပြီးနောက်တနေ့မှပင်မတော်ယူကြရအောင်ဟာဟုတ်ပြောလေသည်အိုးကိုမောင်ကလည်းမနေ့ရပဲဟိုတင်းဖြစ်တာချက်ချင်းကြီးဟာတယောက်နဲ့တယောက်ကြဲကြတယ်ဆိုတာယူကြဲကြတာပဲဟာမင်းမင်းယူလိုက်တော့ပြီးရောပေါ့အမေတဘောကဘလို့မှမသိသေးဘူးလေငါနေ့ကိုယူမှာပဲနေ့မျိုးယူမှာမဟုတ်တာအိုးကိုမောင်ကဘလို့ပြောလိုက်တာလဲလူကြီးကိုငါအမှန်တိုင်းပြောတာပါလူကြီးကိုစော်ကားခြင်းလို့မဟုတ်ပါဘူးရွှေကြီးတို့အမေကလည်းချက်ချင်းကြီးတော့လက်မထက်စေခြင်းအချိန်နဲ့နေယူပြီးငွေလေးပါလေးစုစည်းခြင်းသည်တငယ်ချင်းတွေကလည်းလက်ထက်ဖို့အလောသုံးတယ်မလို့ဖို့ပြောကြသည်ငါတော့စိတ်မြန်လက်မြန်ပဲကွာနောက်လေယူရမယ့်အတူတူစောစောယူတော့စောစောဖတ်တင်တာပေါ့ဟုမဝါကဆိုသည်ဒီလိုကိစ္စမျိုးဆိုတာဆန္ဒဆိုးလို့များဘူးကွာနှုတ်တစ်ဖက်ညှိနှိုင်းနိုင်နိုင်နဲ့စနစ်တကျအခြေယူဆောင်ရဲ့တဲ့နေညံစိန်ကဝင်ပြောသည်သူသည်မဝါနဲ့အသက်ချင်းမတိမ်မရင်ဖြစ်တော့လေအိမ်အောင်ကြနေပြီဖြစ်တဲ့ဖြင့်ဝါကြီးသလိုဖြစ်နေ၏တို့ကြောင့်အခွင့်အရေးရုံမဝါကိုဆရာလုပ်နေခြင်းဖြစ်၏ဟဲ့ကောင်ညစီငါမင်းလိုဝမ်းနှုတ်စည်းစားတော့မိမနဲ့တိုင်ပင်ပြီးမှစားတဲ့ကောင်မျိုးမဟုတ်ဘူးကွာခါတိုင်းဆိုရင်မဝါစကားကြောင့်ညံစိတ်ကိုဝိုင်းဟကြမှာတည်ကြသည်အခုတော့ညံစိတ်ပြောတာဟုတ်တယ်ကွာဒီမမဝါထိရခါခါပြင်းပြင်းလေးတော့ချင်းနေကြအောင်တော့စောင့်ရမှာပဲဟုတ်ပွားကြီးကညံစိတ်ဘက်ကဝင်ထောက်ခံသည်ဘာမိမဆိုတာကြာလီခါလီပြင်းလီလို့တခါမှမကြောက်ဘူးပါဘူးမဝါကပွားကြည့်ဥပမာကိုသူ့အတီတိုင်းဒဲကြီးခံစားပလိုက်ဤဖိုးနီကဒီလိုရှိတယ်မဝါရဒီလိုကိစ္စမျိုးမှာကိုယ်ဆန္ဒဆိုနေတပတ်သက်ဆုံးဖြတ်လို့မရဘူးဟိုဘက်ဒီဘက်မျှတွေ့ရတယ်အေးငါလည်းအဲ့ဒါပြောမလို့ပဲပတိယစကားဆက်လိုက်ပြီးဆက်၍မဝါမင်းရွှေကြည့်တကယ်ချက်သလားဟာချက်လို့ပဲမြင်မြင်လက်ထက်ကျင်တာဘောကွာမချစ်ဘဲနဲ့ဘသူကလှုပ်ရှုပ်ကန်ပြီးရီးစားစကားပြောမှလဲဟုတ်ပြီရွှေကြည်မျက်နှာငယ်ရမယ်လို့မျိုးကိုမင်းလုပ်မလားဘာဖြစ်လို့လောရမှာလဲတကယ်လို့တယောက်ယောက်ကရွှေကြည်ကိုသိခါကြောင်ကဲရဲ့ပြောဆိုမယ်ဆိုရင်မင်းဘလို့သဘောထားမလဲဟင်ဘသူကပြောတယ်မောင်ကစက္ကနေဖြစ်ပြီးလေးသာမှသွားသည်ဘသူကမှမပြောပါဘူးဥပမာပြောတာရွှေကြည်ကိုမကောင်းပြောတဲ့လူဆိုရင်မျက်ခွက်ကိုသုံးချက်လောက်ဆင့်ထုတ်ပြလိုက်ပြီကဲကြည်အခုပဲမင်းရဲ့စိတ်တော်ရမှန်ပေါ်လာပြီ။ရွှေကြည်ကိုတခြားလူတယောက်ကကဲရတာတော့မခံနိုင်ဘူးဆိုတော့သူ့ကိုမင်းဘလောက်တံပိုးထားတယ်ဆိုတာသိတာသွားပြီ။ဒါဆိုရင်ရွှေကြည်သိခါကြမယ်လို့မျိုးကိုမင်းကိုယ်တိုင်လည်းလုံမှာမဟုတ်ပါဘူး။ငါကဘာလုပ်နေလို့လဲ။မင်းစိတ်ထဲတော့မလုပ်ဘူးလို့ထင်တာပေါ့။ဒါပေမဲ့တခါတခါမင်းစိတ်ထဲထင်တာတွေစွရလို့တော့တပတ်လူကိုထင်မသက်သလိုဖြစ်ဖြစ်သွားတယ်။အေးကွာဒါတော့ဟုတ်တယ်။ဟိုကြောကုန်းကစကားကိုထောက်ခံလိုက်ပြီးမင်းကလေးတယောက်ရဲ့အချစ်ကိုရဖို့ဆိုတာကိုကိုဘက်ကအလျှော်ပြပြီးတောင်းတောင်းပန်ပန်ခါခါရရလောရတာကွမင်းလုပ်ပုံကြတော့ကြည်တယ်မြင်မြန်စဉ်းစားပါလို့စိတ်မရှိတော့ဘူးလို့ပြောပြီးဟိန်းလိုက်ဟောက်လိုက်နဲ့ချစ်သူစီကအဖြေတောင်းတာလည်းစက်ကြီးတောင်းတာကြာနေရပဲဟိုကကြောက်နေပြီးမြင်မြန်ဖေးလေးအဖြေပေးလိုက်ရရောမဟုတ်လားတကယ်လို့အပြစ်ပြောချင်တဲ့ပဝင်းကြီးမျိုးဆိုရွှေကြည့်ကိုအညာလွဲတဲ့မင်းကလေးလို့ထင်မသွားဘူးလားမင်းလုပ်ပုံကိုစဉ်းစားကြည်တယ်မမတီတွေးပြီးစဉ်းစားနေ၏တုံနောက်အေးမင်းပြောတာဟုတ်တယ်ဒီတော့ကဲကွာဆိုပြီးသူမင်းကိုသူ့ဘာသာခက်ပြင်းပြင်းထိုးလိုက်သည်ပွားကြီးကလက်ကိုဖမ်းဆွဲထားပြီးဟေ့ကောဘာလုပ်တာလဲရွှေကြည်တိတ်ခါကြောင်လုတ်တဲ့ကောင်ဆိုရင်မျက်ခွက်ကိုသုံးချက်ဆင့်ထိုးမယ်လို့ငါပြောထားတယ်လीအခုငါကြောင်ရွှေကြည်ကိုအညာလွဲတဲ့မင်းကလေးလို့ထင်ခဲရမယ်မဟုတ်လားဒါကြောင့်ငါကငါထိုးတာအခုကြတော့လဲတဲနေလိုက်တာညက်စိန်ကဝင်ပြောသည်ဖိုးနေက
နောက်တစ်ခုထပ်ပြောအောင်မယ်မင်းကအခုကြပြီးအခုလက်ထပ်ကျင်နေဆိုတော့မိမငွေဘယ်လောက်ရှိသလဲ300လောက်ရှိတယ်300နဲ့မိမယူလို့ရမလားကွာမင်းဟာပတိယလက်ကပြပြီးငါပြောမယ်မောင်ဝမိမယူတယ်ဆိုတာလွယ်လွယ်လေးမဟုတ်ဘူးမင်္ဂလာဆောင်ရအောင်ပဲမင်္ဂလာဆောင်လေးပြီးပြီးတော့လုပ်လို့ရတာမဟုတ်ဘူးငါနဲ့ဘာနုနဲ့မင်္ဂလာဆောင်တော့ဟာဆိုရင်ငါတို့အဖေတော်တော်ကုန်ခဲ့တာကွာအေးငါမမေ့ရဲကွာမင်းတို့ဖေကဘာနုမိမတွေကိုအံပေါင်းတောင်ပေးရသေးရဲ့လीပွားကြီးကဝင်းပြောတဲ့ပြည့်ပတိကဟာဟာဘယ်ရလဲအံမမဟုတ်ပါဘူးကွာမဟာတင်နေလို့ခေါ်တယ်ရွှေရောပတ်စံရော9000လောက်ကုန်တယ်အဲ့ဒီတော့က9000ဆိုတာနဲထားမဟုတ်ဘူးနော်ဧည့်သည်တွေကိုလည်းစပယ်ရှယ်ကြည့်တာကွာအီယာနီပလောင်းဆိုတာလीလူတွေဆိုတာစားလိုက်ကြတာဒီလောက်ကောင်းတာမျိုးတကားမှမစားဘူးလို့တတတာပြုတ်ရတယ်မကောင်းလေနေမလားကွာငါတို့ဘီရဲ့အဖိုးစတော်ကဲကြီးဥမောင်ဆိုရင်ဟာဆိုရင်ဟိကောင်မဒီမင်းဟာမဆိုင်နာရီရှောက်လीမရှိနဲ့ကွာမောင်ဝကိစ္စပဲပြောဟုတ်ကြွကုန်းကထန်တားလိုက်သည်ဒီလိုမှမတားနိုင်လေပတိဤထုံတဲ့တိုင်းစတော်ကဲဥမောင်စိန်ကြောင့်ကိုခြေခံ၍မဆလာဒီလိုမှမတားနိုင်လေပတိဤထုံတဲ့တိုင်းစတော်ကဲဥမောင်စိန်မျိုးရွာသွင်းကိုရှီလျားစွာပြောလိမ့်မည်နိုင်ငံကျော်စာရေးဆရာချီဦးညိုအတောင်ထူစတော်ကဲကြီးဥမောင်စိန်ကြောင့်ကိုခြေခံ၍မဆလာဒီပချစ်သူအမည်ဖြင့်ရာသွေဝတ္ထုရှိတပုတ်ရီတော့မလို့လို့ပြောတတ်သည်တကယ်တော့အိမ်တော်ကြီးဆိုတာဥပမာပြောရရင်ကျော်ကုန်းကလက်ချာအလက်ယူဖို့စကားဆက်လိုက်စဉ်မောင်ဝစိတ်မရှိတော့ပဲဟိကောင်လေးမင်းတို့ကဥပမာတွေများနေပြီကွာလုံးရင်ပြောဆိုတော့မှဖိုးနေကဒီလိုကွာမောင်ဝမိန်းကလေးတယောက်ဖို့တသက်မှာတစ်ခါပဲမင်္ဂလာဆောင်ရတာလေမင်းအနေနဲ့ရွှေကြီးကိုတကယ်တန်ဖိုးထားတယ်ဆိုရင်တိတိတဲတဲလေးတော့လုတ်ပေးတင်တယ်နမောစုမောစုမသားမိမှုပြီးပြီးတော့လုပ်တယ်လို့ပြောကြတာဖြစ်လာမယ်။မင်းလည်းသိခါကြတာပေါ့။အေးမင်းတို့ပြောတာမှန်နေ။ဒီတော့ငါဒီနေ့ကစားပြီးအလုပ်ကျူးစားလို့မယ်။တက်ဆန်စုမယ်။ကောင်းကောင်းမွန်မွန်လက်ထပ်နိုင်တဲ့အခါကျမှသူ့ကိုယူမယ်ဒါပဲ။မောင်မောင်ကရည်ရည်ပြတ်သုံးပြည့်ချက်ချလိုက်၏။တို့ရတွင်အခုလိုအချိန်ယူစီစဉ်ဖို့မောင်မောင်ကိုဝိုင်းဝန်းစည်းရုံးတိုက်တွန်းခဲ့ကြခြင်းသည်မောင်မောင်နှင့်ရှေကြီးတို့၏အခြေစလန်ကိုရှေလျားသောဤလေလေဇမျောကြီးဖြစ်သွားသည်ခြင်းကြောင့်နောင်တော့မှတီးခဲ့ကြရလေသည်မောင်ဝါကတိတ်တွက်ချက်စဉ်းစားတတ်သူမို့ဘယ်ကိစ္စမဆိုအဖြောင်တွေးပြီးအဖြောင်လွတ်တတ်သူဖြစ်၏ရွှေကြီးနှင့်ပတ်သက်သောသူ့အမြင်သူ့စီမံကိန်းကရှင်သည်ရွှေကြီးကိုသူချစ်သည်ရွှေကြီးကိုသူတန်ဖိုးထားသည်ထို့ကြောင့်တင်းတင်းတဲတဲလက်ထက်ယူရမည်ဒီအတွက်အလုပ်ကြိုးစားမည်ငွေစုမည်ဒါပဲဒီနေရာမှာပြောစရာတကူရှိသည်အချေးဆိုတာကိုချစ်ပဲဖြစ်ဖြစ်အပြင်းအလန်ချစ်ပဲဖြစ်ဖြစ်နှစ်ပေါင်းထောင်ထောင်ကြီအောင်တည်တတ်နိုင်သည်နှလုံးသားဖုံးပွမှုကြောင့်အချစ်စီးတတ်တယ်ဆိုတာလည်းမရှိဈေးဝက်ကမောက်ကမဖြစ်လို့အချစ်တွေဈေးလိုကျတယ်ဆိုတာလည်းမရှိအချစ်တန်ဖိုးသည်အစဉ်အမြဲတည်ငြိမ်မှုရှိတို့ရတွင်ကုံစင်းနှုံဆိုတာကတော့အချစ်လိုချင်းငြိမ်မျိုးတာချင်းငြိမ်တာမျိုးမဟုတ်ဒီကောင်ကအမြင့်ကောင်မှအမြဲတမ်းမှတ်နေသူဖြစ်ထို့ကောင်မောင်ဝသည်အလုပ်ကိုအသေးအံစူးစမ်းပြီးလုပ်သည်တို့ရတွင်သူကအကြံဖန်လုပ်တတ်သူမဟုတ်ငွေကိုရင်းပြီးတိုးပါအောင်လုပ်တတ်သူမဟုတ်အတတ်ပညာကိုရင်းပြီးကြီးပါအောင်ကြံဆောင်တတ်သူမဟုတ်သူ့မှာရှိတာကလှုပ်အားပဲဖြစ်၏ထို့ကြောင့်လှုပ်အားတန်ဖိုးလောက်သာရနိုင်သည်ပြီးတော့သူ၏ဈေးကွက်ကလည်းအကန့်အသတ်ရှိ၏သူကလှုပ်ကိုပိုလုံးနိုင်တောင်းသူ့စီကရည်ဝဲသူတွေကပိုးမဝင်နိုင်တနေ့ရည်တစီယူတဲ့လူကနှစ်စီတိုးပြီးဝင်မှာမဟုတ်ဒီတော့ဝင်ငွေကတိုးမလားမောင်ဝါကမနေ့ပိုင်းဈေးဘီကလမ်းကြားလေးထဲမှာကုံစင်ရောင်းနေဆိုတော့တဲ့စိုက်နဲ့ကနားနဲ့မုံများများဆာဆာလေးမြောင်းနိုင်ပြီးတော့ဈေးရောင်းနေအလုံးဆိုတာနှုတ်ချိုရသည်ဝယ်ယူမျိုးမျိုးပေါ်မှာတီးခံရသည်မောင်ဝါကဒီလိုမဟုတ်စိတ်ကလည်းတိုးသေးသည်လာပါဝယ်ပါလဲအောနေတာမဟုတ်သူကဈေးမှန်နဲ့ရောင်းတာကိုမတရားလာစင်ရင်လဲတက်တနာတက်သည်သည်သူတို့ရောင်းသည့်နေရာကတရားဝင်ချပေးထားခြင်းမဟုတ်သူတို့လိုအပြင်းနဲ့လမ်းပေးရောင်းသူတွေကြောင့်ဈေးုံကြီးထဲမှာစိုင်ကန်းကဈေးကောက်ပေးထားသူတွေအယောင်းဝယ်ပါရဲဆိုပြီးတိုင်တဲ့ဖြစ်ဈေးကောင်စီကလာတာသည်ဒီမှာတင်မဲ့မောင်ဝါကထိုးမယ်ကြိတ်မယ်လို့တဲ့ဖြစ်နောက်ရဲ့ရောင်းခွင့်မရတော့ပြည်ပြည်လဲလဲပြောရင်တညာမှုရနေတာကိုမောင်ဝါကပွဲချမ်းတဲ့ဖြစ်အခုလိုဖြစ်ရတာဆိုပြီးတခြားစည်းတွေကမကြည်လင်ကြထို့ကြောင့်မောင်ဝါလည်းကုံစင်းရောင်းတဲ့လူကိုစွန့်လွှတ်လိုက်ရ၏ဒီလိုနဲ့6လလောက်ကြာရင်ရွှေကြီးကိုလက်ထပ်နိုင်မည်ဟုမှန်းထားတာလဲပြတ်သွားရတော့သည်မောင်ဝသည်အတုံးစိတ်ကိုချီတာကြည့်ပြန်သည်တကယ်တမ်းချီတာမယ်လို့တော့ရှုပ်တုံးစရာဆိုလို့မေမေရရမရှိတာတွေ့ရပြန်၏သ
Tua we sale gong with umho. Jidane chidu, any la la, pursu gong with the alemalo. Miadoapi, suje lepiani, lay the mapase pursula ne pidi. Jidi le to nejezo, suje da mope, abo bimbalane pi. She any solo, tate da shidi. Dale ludi varishilin down, whipsitava nedi. A loosoli, tua lujemanamia, winku niarao. ชวยจีเนี่ยตุยอะไรจริงอะไรชีก็ยีแท้นี่ได้จริงสรเอ็งนี่จุเนดามะดิชวยจีอะไรมีนี่จ้าสรมาวาสรเอ็งนี่มาบารากาปูจีกองนี่ดีหูเทมิอีตะคาดารอตังเงินจีนี่ไม่ไปได้พี่ตะเทเรดอเสียเอ็งอยู่บีชวยจีอลอกะเปลี่ยนละมาตั้วส่องนี่บุดิชวยจีดีมาวาโกตะดิไม่ปิ้วมิอนาอยู่มาวากะเฮ้ชวยจีหูขอเลยดอมาเฮ้กูมาวาแต่อันเดอยูดิ นิงอ๋อมันมีมูลาหมาว่าก็มีรอแม้แต่แม่สุรตรีมันพิมพ์มีวูเสียเอ็งยี่ยี่เนี่ยสุรยุติมันมันมีรู้วะดีได้สูหมาว่าเนี่ยพี่เด็กเอ๋อรู้ยุบพี่บีตัวละเดียร์มีอาชีพเลยตุ้มยาลูมีแม่ไม่จีตัดทาราลูเป็นชาบีอย่างสนารูจะเป็นตุ๊กสุดารูลงนี่เสียดามลูเสียเอ็งยี่เด็กเก้าเวลาอย่างดาพี่เลยหมาว่าดีเสียเลยมาตอบเด็กพี่ตีตัวเลยไม่มาโกงอ่ะต้องสาขีสาจารอเลย ตะคาตะลีมาตะเงเจนี่เนี่ยอเปียวไว้พอได้เช่นนาพี่ลองกะซาเลมชีนะลองได้ตะลองได้ดิโกเลมะตีจาได้กิซาอะช่องยาได้ဝင်မျိုးမလို့ခြင်းဆိုပြီးကင်းကင်းနေရသည်ဟိကောင်မောင်မေဘာဖြစ်လို့ဆိုင်ုံမလာတာလဲဟုတ်ပတိယမေးသည်ငါငွေစုနေရတယ်လေကွာဒါကြောင့်လက်ဖေးဘူးတက်တောင်ဖြစ်လိုက်တာဟာကွာလက်ဖေးတို့ခါလောက်တော့ငါတိုင်းနေမှာလေမနေ့တိုင်းလာတော့ကွာငါပတ်ဆက်မယူဟုတ်ပတိယကန်လန်သည် မောင်ဝတီဒါမျိုးအလကားစားတာတောက်တာမျိုးလုံလိမရှိမနေ့သူရေခတ်ဖို့သွားတဲ့အခါပတိဆိုင်ကိုဖျက်ဖျက်နေရသည်ဒီခါမှာတယောက်ယောက်ကတော့လန့်ခေါ်တတ်သည်သူ့ဖို့လေဒီချိန်လေးပဲတငယ်ချင်းနေစကားပြောရင်တနေ့တာအလုပ်လုပ်ဖို့အပန်းဖြူအာရွာခြင်းအပန်းဖြေအာရွာခြင်းဖြစ်၏ထို့ကြောင့်လက်ဖေးတော့ကဆာတော့ပိုးချလို့ရပါတယ်ဆိုပြီးပြန်ထိုင်ဖြစ်သွား၏ဒီတော့ထမင်းလျှော့စားဖို့ပဲရှိတော့သည်ဒါကတော့လု
တာတာတော့အီစီလီကုန်သည်ဟင်းကိုလည်းဖြစ်တယ်လို့စားနိုင်သူဖြစ်၏ထမင်းများများစားမှအလုတ်ပိုလုံးနိုင်မည်ဒီချက်တွေကိုကြီးချင်းအဖြစ်သူသည်ငကိုကပင်အပူမသုံးဘဲထွေတားခဲ့ပြီးသားဖြစ်ကြောင်းထင်ရှားနေသည်ဒီလိုနဲ့ရှော့သုံးလို့လည်းမဖြစ်ပိုးရှာလို့လည်းမလွယ်ဘဲသူ၏ငွေစုဆောင်ကိုစီမံကိန်းမှနှောင့်နှေးနေရ၏ဒီတော်တွင်သူတို့ရက်ွက်ထဲမှစီပင်ကအဝီစီတွင်လာတူးလေသည်တွင်ရရလေသူစီကရေဝဲသုံးကြတော့မည်တကယ်တမ်းကျတော့ရေပုံပိုင်းလှုပ်ပေးနိုင်သည်အိမ်နိုင်ရောက်တော့တွေ့တမ်းမပေးနိုင်သည်ဘာပဲဖြစ်ဖြစ်အနီးနားကအိမ်တွေကတော့ရေတိုင်းကရေကိုကိုယ်တိုင်သွားခံပြီးတည်ချတဲ့ဖြစ်မောင်ဝဝင်ငွေအထိုက်တယောက်ထိခိုက်သွားတာတော့အမှန်ပဲဖြစ်၏ဒီချိန်မှာဥကလာကငွေထုတ်ချပြီးရေစီလဲထောင်ပြီးတဲ့ဖြစ်အစဉ်ပြေသွားသည်တိုးတိုင်အောင်မောင်ဝသည်သူများနှောက်ပေါက်နဲ့အသက်ရှူတတ်သူမဟုတ်တဲ့ဖြင့်ရည်တည်လဲဖို့အမြဲကြည်အောင်ကြိုးစားဆက်ပြန်သည်ဒါကြောင့်ရွှေကြည်နဲ့လက်ထပ်ဖို့အလဲမကြသေးပဲရွှေတန်းရပြန်သည်ဒီကြတဲ့တခြားကုံမော်တွေကပေါ်လာတတ်သေးသည်မောင်ဝနဲ့မကြခဏညီးပြီးပြဿနာတက်တက်သည့်ချက်ကောင်းသည်ရွှေကြည်နဲ့မောင်ဝတို့ချစ်သွားကြတာကိုမကျင်နဲ့သူကရွှေကြည်ကိုတစ်ဖက်သက်ကြိုက်နေတော့ကြောင့်မဟုတ်သူကြိုက်တာကတခြားတယောက်ထိုကုံမော်လေးကသူ့ကိုပြတ်မကြိုက်ပဲချူချူဖဲဖဲပြောလို့လိုက်၏သူကအခုလိုဖြစ်ချိန်မှာမောင်ဝကရွှေကြည်နဲ့အဆင်ပြေသွားတာကိုမနာလို့ဖြစ်နေချင်းထို့ကြောင့်တည့်ရက်မောင်ဝနဲ့ရွှေကြည်တို့တွေ့ဆက်အလာမှာအလကားပါကွာလိခဖားဖင်ပါဟုရွှေကြည်ခါထုတ်တာကိုဆောင်း၍မကြားတကြားပြောသည်ဒါကိုမောင်ဝကကြားပြီးအောင်ကြားသွားသည်ရွှေကြည်ကိုမကောင်းပြောလျင်မျက်ခွက်ကိုသုံးချက်ဆင်ထိုးမိဟုဆိုထားသည့်တိုင်မောင်ဝကချက်ကောင်းကိုဆွဲထိုးသည်ချက်ကောင်းသည်တကယ်တမ်းတက်သည့်ရှိသူမဟုတ်သည့်ဖြင့်ထွက်ပြေးရမှခလုတ်တိုက်လေသည်တိုက်တိုက်ဆိုင်ဆိုင်လမ်းမပေါ်ကကြောက်တုံးပေါ်မှာမှောက်လျက်ကြသဖြင့်နှစ်ဖူးကွဲသွား၏ကြကောင်းကရက်ွက်ရုံကိုတိုင်သည်နှစ်ဖူးကွဲရတာကိုပင်မောင်ဝကဒုံးနေရိုက်တောင်ရောင်ဖြစ်အောင်ပြောသည်ဘာပဲဖြစ်ဖြစ်တွေးထက်တန်ရုပ်ဖြစ်ပြီးလို့ဆိုတော့မောင်ဝကိုစင်ခေါ်ပြီးရှင်းရတော်သည်ကြကောင်းကသူ့ကိုနင့်နာခြင်းနဲ့စီဘိုးဝါကငွေတထောင်တော့ပေးရမည်ဟုတောင်းဆိုသည်ရက်ွက်လူကြီးတွေကစီဘိုးငွေ900ပေးဖို့တိုက်တွန်းသည်မောင်ဝကမပေးနိုင်ဟုညင်သည်ဒါဆိုရင်ရေစကန်တိုင်ပြီဟုကြက်ကောင်းကချင်းချောက်သည်ရေစကန်ရောက်ရင်အနည်းဆုံးတညတော့အချုပ်ထဲဝင်ရမည်အ
အစင်မသိနေရုံးတင်တရားဆွဲခံရနေသည်ထိုအခါရှိနေငှားတာနဲ့ဘာနဲ့ဆိုဒီဓမ္မကငွေကုန်ပြီတို့ရတွင်မောင်ဝါကဖြစ်ချင်တာဖြစ်ဆိုပြီးတင်းခံနေသည်နောက်ဆုံးရွှေကြီးကချက်ကောင်းတောင်းသောငွေပေးလိုက်ဖို့တိုင်းတွန်းသည်တိုက်တွန်းသည်မောင်ဝါကနင်းနေလက်ထက်ဖို့စုထားတဲ့ငွေတွေကတော့တပြားတစ်ချက်မှအထင်မခံနိုင်ဘူးဟုဆိုသည်ထိုအခါရွှေကြီးကလက်ထက်ဖို့ကိစ္စကရွှေ့လို့ရပါတယ်ကိုမောင်ဝါရဲ့လက်တော်ပြဿနာကိုရှင်းဖို့သာအရေးကြီးပါပါကိုမောင်ဝဖန်ခံရရင်စိုးရိမ်နာနဲ့ပဲကျမသေးလိမ့်မယ်ဟုငိုရုပ်ပြီးတောင်းမှန်သည့်ဖြင့်မောင်ဝဆုထားသောငွေတွေက900ရော့သွားလေတော့သည်မောင်ဝအင်ကဓဏီမို့ထားသည်တကယ်ဆိုရင်နှစ်နှစ်တစ်ခါလောက်တော့အစ်စ်မိုးတင်သည်တို့ရတွင်ဆုထားတဲ့ငွေတွေကရော့သွားပြီဆိုသည့်ဖြင့်စိုးရိမ်နေပေါက်နေသောနေရာမှာသာအစာထိုးပြီးနေခဲ့၏ဒါတောင်တစ်နှစ်တစ်နှစ်စိုးရိမ်နေရာကပို့ပို့ကျင်းဝင်လာနေသည်နောက်တော့အရေးကြီးတဲ့နေရာရတာတက်လေပြီးကျန်နာရီတော့ယူလဲယူပါသည်မိုးရုံသာယူတာပဲဆိုပြီးပြစ်ထားလိုက်ဤသူ့အိမ်ကိုပြစ်ထားနေတော့လဲရွှေကြည့်အိမ်လေးကိုတော့လစ်လီယူရှုမထားနိုင်ရွှေကြည့်တို့အိမ်ကလည်းဓဏီမိုးဝါထင်ကပင်ဖြစ်ဤရွှေကြည့်ကရိုးစုံလုပ်ငန်းအမွေးတိုင်လုပ်ငန်းစသည်တို့မှာအဆင်သင့်တယ်လို့ဝင်လို့သည်ရတယ်လို့အားကတာမီနှစ်ယောက်စားလို့ုံသာရှိဤထို့ကြောင့်မိုးရင်ရောက်တာနဲ့ဓဏီမိုးကိုပြဿနာကိုနှစ်ဆင်ကြုံရသည်တနေ့မှာတော့မိုးဦးကအစောကြီးဝင်လာသည်စရွာတော်နေမှာပင်မိုးကတော်တော်တဲသည်မောင်ဝသည်ရွှေကြီးတို့အိမ်အတွက်စိုးရိမ်မိသွား၏ထို့ကြောင့်မိုးရွာကြီးထဲမှာပင်ပြည်ပြည်ကြည့်သည်လေးပါပါသည်ဖြင့်ရွှေကြီးတို့အင်္ဂလိပ်ဓဏီမိုးများလန်ထွက်ကုန်သည်တအိမ်လုံးနေရမလဲအောင်မိုးရွာနေ၏မိုးယုံနေ၏ရွှေကြီးတို့သားမိသည်မိုးယိုခြင်းမှကင်းလို့ရတခုတည်းသောနေရာဖြစ်သည့်ဓာန်ခွေးလေးမှပုတ်ခဲ့ပြီးငုတ်တုတ်ကလေးတွေထိုင်နေရာတွေ့လိုက်ရလေသည်မောင်ဝတော်တော်စိတ်မကောင်းဖြစ်သွားသည်ထို့ကြောင့်သူ့စုထားသောငွေကလေးဖြင့်ရွှေကြီးတို့အိမ်ကိုဓဏီမိုးပေးလိုက်ရတော့လေသည်မောင်ဝသည်အပြင်းမအဖြစ်ကျန်းတဲ့တော်လေအသွင်းသဘောကဖြူစင်သည်လူတစ်ပတ်သားကိုတနာတတ်သည်အားနေသူကိုကူညီခြင်းတတ်သည်ရက်ွက်ထဲကလူတယောက်ယောက်စည်းရုံတရားလို့စောင်းမဲ့လူရှိရင်သွားဆောင်ပေးတတ်သည်အညစ်ကြီးသွန်ပေးတာကစားကူညီလုပ်ကင်ပေးသည်စေဖို့လုံးနေရင်သူ့အိမ်ထဲကထုတ်ပေးသည်နာယီကိစ္စဆိုရင်လေအစမှာအဆုံးတိုင်းကုညီသည်ကုငွေကိုလည်းရရရရထည့်တသည်သူငငယ်ကဘုန်းကြီးရောက်မှနေခဲ့ရဘူးတဖြစ်ဒီယောဂကဘုန်းကြီးပေါ်မှာလည်းတန်ရောစဉ်ရှိသည်တပတ်တစ်ခါလောက်ကျောင်းကိုသွားပြီးဝေယဝိစာများကိုကုညီလောက်ကန်ပေးတသည်ကျောင်းမှာလိုအပ်သောပစ္စည်းများတွေကတူတက်နိုင်တာမျိုးဆိုရင်လည်းဝယ်ပြီးဖြည့်စီပေးတသည်ကျောင်းမှာပြင်ရရှိရင်သူ့လောက်ကိုပြထားပြီးသွားလောက်ပေးတသည်အခုလိုလူမှုရေးဘာသာရေးကိစ္စတွေမှာမတွတ်လို့တတ်သောကြောင့်လဲသူ၏စူဆောင်းဝင်ကိုပုံပဲ့ရောပါသွားသေးခဲ့ပြန်သည်မောင်ဝသည်ဆုံးဖြတ်ချက်တစ်ခုချပီးလင်းတိတ်ပြောင်းလဲဖို့စဉ်းစားတတ်သူမဟုတ်ထိုဆုံးဖြတ်ချက်အတိုင်းဖိုက်လိုက်မတက်လုတ်တက်သည်သူစိတ်ထဲကဆွေးနေရကတင်းတင်းတဲတဲမင်္ဂလာမဆောင်နေလင်းရွှေကြည်တိတ်ခါကြမည်ထို့ကြောင့်ငွေစုရမည်မောင်ဝသည်ရွှေကြည်ကိုထော်တော်ချစ်သည်တခါတခါသူ့အတီတိုင်းဟိန်လာဟော်လာလုတ်တက်တာကတပိုင်းရွှေကြည်စင်မချမ်းသာဖြစ်မှာကိုတော့ဆိုရင်ဒီရွှေကြည်ပင်မမှာကိုလည်းမကြည့်ရက်သူနဲ့ချစ်ချက်ပြီးနောက်ပိုင်းမှဆက်၍ရွှေကြည်တို့အိမ်ကိုနေစဉ်ရေးသွားထည့်ပေးသည်ရွှေကြည်ကသူများတွေမြင်တမျိုးထင်မအောင်ပဲဟုပြောသေးသည်ဟာဘလို့တမျိုးထင်ရမှာလဲနင်းနဲ့ငါနဲ့ကြိုက်ရည်ဆိုတော့အားလုံးသိကြတာပဲကိုကြီးသားရင်ကိုကြီးထည့်ပေးတာဘသူကဘာပြောပြောငါကင်းဆိုင်ဘူးနင်းမပင်မမှုအရေးကြီးတယ်ဟုပြန်ပြောခဲ့သည်မင်္ဂလာဆောင်ကြလင်သူ့အတွက်တော့သိရင်မကြည့်ရှက်အင်ကြီးတထဲနဲ့ချီကျော်ပသူတထဲဆိုလုံလောက်ပြီရွှေကြည့်ကိုတော့အကောင်းစားဝယ်စားတွေဝယ်ပေးပြီးတာတာနာနာဝယ်စီစီမိစပင်နဲ့မိတ်ကပ်ကိုလည်းဈေးရှိရာမမီကောက်တို့ဆိုင်မှာစပင်ရှယ်ပြင်ခိုင်းမိဟုစိတ်ကူးထားသည်ဒီအတွက်သူငွေစုနေတာမှန်သည်အကြောင်းကြောင်းကြောင့်ရော့သွားရင်လဲစူးစား၍ပြန်ပြည့်နိုင်ခဲ့တာကလည်းမှန်သည်သူနဲ့ရွှေကြည့်ချက်ခါသားတော့ကစနောင်းတလုံးကို900ပဲပေးရသည်အခုတော့2000လောက်ဖြစ်နေသည်သူ့မှာရှိတဲ့ငွေဆိုရင်ချနောင်တလုံးခေါင်းနှလုံးနဲ့စောင်းနှစ်ထဲလောက်နဲ့ကုန်နေပြီ။အဲ့ကံစိတ်ကိုဖဲထားအဝိစားတာဝယ်နိုင်ပြီမဟုတ်။ဒီလိုနဲ့ပဲမောင်ဝကြီးမင်္ဂလာဆောင်မျှော်လင့်ချက်ကလေးမှာမြမတမ်းမသတင်းလာကန်ဒီအချိန်ကပ်ပြီးလွှင့်တော်တချင်းကောင်းလေးတစ်ပုဒ်လိုမပြေဆုံးခဲ့မှာပင်မီးမင်ရက်တန်သွားခဲ့တာလေအချိန်ချင်းပါပဲ။သူများတွေလိုတုံးနေတုံးမှုတော့မကသူတို့က9နှစ်9မိုး6နှစ်6မိုးနောက်ဘယ်နှမိုးလာအောင်မယ်မသိ။အစာပိုင်းမှာတော့အမေကဘယ်တော့လဲလို့မေးနေတယ်ဟုတ်ရွှေကြည်ကတခါတလေသတိပေးတတ်သည်ဒ
ီလိုမေးလိုက်တိုင်းမောင်ဝမျက်နှာတုံတုံမုံမုံဖြစ်သွားတတ်တာမြင်သည့်ဖြစ်နောက်မမေးဖြစ်တော့မောင်ဝကဒီတစ်ခါဝမ်းဝင်ငယ်တော့ယူနိုင်မှာမဟုတ်သေးဘူးဟာဟုတ်ပြောလာသည့်အခါမျိုးမှာကျမစောင့်နေမှာလေကိုမောင်ဝရေဝေးသာပြန်ပြောပြီးတော့သည်ထို့တကားသည်ရွှေကြည့်ဖို့သတင်းစာထဲမှာမကြုံညာပဲအပိုင်ရထားသောမူဝိုင်ခွင့်လိုဖြစ်နေလေပြီရက်ွက်ထဲကလူတွေကလည်းအစာပိုင်းတွေမှာမောင်ဝကိုတွေ့ရင်ဘဲတော့စားမှလဲကွာဟုမေးတဲ့သည်ဒီလိုအမေခင်အတိုင်းမောင်ဝမှာတက်တည်နေသူတရားဟုအဆွဆွဲခံရသလိုခါခနေဖြစ်သွားရ၏နောက်ပိုင်းမှာတော့လူတွေကမိမိပြောက်ပြောက်တောင်ပြစ်သွားကြ၏မောင်ဝနဲ့ရွှေကြီးတို့ကိုလည်းရီးသားတသက်အရှိဆုံးစံချိန်တင်ဖို့ကြိုးစားနေသူများဝေးသာသဘောထားလိုက်ကြတော့သည်မောင်ဝကတော့မိမိပြောက်ပြောက်မဖြစ်ရွှေကြီးကိုလက်မထနိုင်သေးသေးပဲဖြစ်နေရသည့်အတွက်သူ့ကိုယ်သူအပြစ်မကင်းသူတယောက်ဖြစ်မြင်ပြီးတနှုတ်နှုတ်ခံစားနေရသည်တရင်ကျွတ်ပြီးဆိုရင်မောင်ဝတို့နေရမရှိတော့ရွှေကြီးတို့သားမိမျက်နှာကိုမကြည့်ရဲ့ကြာတော့တရင်ကျုပ်ကိုမုန်းချင်လာသည်အေးကွာတခါတခါတော့ကြောက်ကုန်းတို့လိုဖြစ်ရင်ကောင်းသားလို့တွေးမိရဲ့ကွာဟုတ်တငယ်ချင်းတွေကိုရင်ဖွဲ့မိ၏ငါနဲ့ဘာဆိုင်လို့လဲကွာဟုတ်ကြောက်ကုန်းလည်းပြန်မိသည်ဖြစ်ဒီလိုလေမင်းတို့တော့လှထုံတို့အဖေကြီးကသဘောမတူဘူးဆိုတော့ခိုးပြလို့ရတယ်ငါတို့ကြာတော့ရွှေကြီးတို့အမေကသဘောတူပါတယ်ပြောထားတော့ခိုးပြလို့လည်းမရလက်ထပ်ဖို့ကြတော့လေငွေရမရှိနဲ့ခန့်နေတာပေါ့ကွာဒါဆိုလေဖြစ်သူလိုယူလိုက်ပေါ့ကွာဟုပြောလို့လည်းမဖြစ်တငယ်ချင်းများနေဖြစ်ဟုတစ်ချိန်တော့ကဒါမျိုးဆိုတာအချိန်ယူပြီးစနစ်တကျဆောင်ရွက်တင်ကြောင်းပြီးပြီးတော့လို့လင်ရွှေကြီးကိုတန်ဖိုးမထားရရောက်ကြောင်းဆရာကြီးလုပ်ပြီးအကြံပေးခဲ့သည်အခုကြမှာချက်ကွာဆိုပြီးအကြံပေးလို့လည်းမဖြစ်ပြီးတော့လေရွှေကြီးကိုသိခါကြအောင်လုပ်တဲ့ကောင်မြက်ခွက်ကိုတုံးချက်ဆင်ထိုးမယ်ဟုမောင်ဝကြိမ်းထားတာလည်းရှိသေးတယ်ကိုဒီလိုလုပ်ပါလားကွာဟိုဥကလာစီကပတ်သက်ကြည့်ပြီးမင်းလာဆောင်လိုက်ပေါ့ဟိုတခါရည်စီတဲ့တော်လာကိစ္စလဲသူပဲထုတ်ချီတာမဟုတ်လားကျော်ကုန်းကကြံပြီးသည်မောင်ဝကဒါတော့မဖြစ်ဘူးကွာမောင်ဝဆိုတဲ့ကောင်ကသူ့မြထောက်ပံ့ရမှမိမရတဲ့ကောင်လို့အပြောမခံနိုင်ဘူးပြီးတော့ဒီငွေရလဲနောက်တော့ပြန်ဆက်ရမယ်မဟုတ်လားထို့ကဖိုးနီကဝင်းနောက်သည်ဒါဆိုရင်တော့ဥဖိုးပြောက်ကိုဥကူကြီးတောင်းပြီးတော့ဘာကူကြီးတောင်းမှလဲရေတရာချီတာတို့ဘာလို့တော့ငါဝါသနာမပါဘူးအဲ့ဒါပြောရမို့ဘူးကွညောင်မင်းကြီးအောင်မှမန်းတက်ထုတ်ပြီးမင်းရဲ့မင်္ဂလာတော်အတွက်အလူခံခိုင်းမလို့ဘာကွမောင်ဝလက်မြောက်ခနေဖြစ်သွားသည်ပြီးမှဟိုနီမင်းငေါ့မစော်ကားနဲ့မင်းမို့လို့ငါမလို့ရက်လို့တခြားလူဆိုဆွတ်ထုတ်ပလိုက်ပြီငါနောက်တာပါကွာဟုတ်ဖုန်နီကလေးပြော်လေးနဲ့တောင်းမှန်သည်ပွာကြီးတီဒီလိုကိစ္စမျိုးမှာရှာရှာဖွေဖွေအကြံစီရတဲ့သူဖြစ်တဲ့အတိုင်းဒီမှာမောင်ဝဟိကောဒီတခါဆိုငါမညာတော့ဘူးနော်မောင်ဝချင်းချောင်ရင်လက်သီးထောင်ပြသည်ပွာကြီးကလက်ကပြလိုက်ပြီးငါအကောင့်ပြောမလို့ပါကွာဘာလဲပြောမင်းခုနကပြောရတဲ့ထဲမှာပါလေရွှေကြည်တို့အမေကသဘောတူပါတယ်လို့ပြောထားတော့ခိုးပြီလို့လည်းမရဘူးဆိုတော့ဒီတော့အဖွားကြီးသုံးတူအောင်လုပ်ကွာဟာသဘောတူဤစားကိုဘလို့လို့သဘောမတူအောင်ပြန်လုပ်လို့ရမလဲအိုးသူတီးမခံနိုင်လောက်ပြဿနာရှာပေါ့ပွာကြီးမင်းမဟုတ်ကဟုတ်ကလေးရှောက်မထောင်ပါနဲ့ကွာဟုတ်ညာစင်ကဝင်းရောက်တားမြစ်သည်ဖိုးနီယာစောစောကသူ့ကိုမောင်ဝဆိတ်ဆွနေရကိုပြန်ဖားကျင်တော့ကြောင်းအေးပွားကြီးပြောတာမှန်တယ်ဒါမှမြင်မြင်နီးစက်မှာဟုတ်ပွားကြီးဘက်ကဝင်ထောက်ခံလိုက်ဤကျော်ကုန်းကဟဲ့ကောင်လေးဒါမျိုးဆိုတာစိတ်ကူးတွေရရှောက်လို့ရတာမဟုတ်ဘူးစင်စင်ဆာဆာချင်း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 နဲ့ဘာစဉ်းစားမှလဲဘာချင်းချင်းရမှလဲလာပြန်ပြီမင်းတို့ကဟိုရင်တော့ငါဘာသာချက်ချင်းလက်ထက်ပါမယ်ဆိုတာအချိန်ယူပါအောင်စနစ်တကျလောက်ပါအောင်နဲ့အခုချိန်ထိဘာမှဖြစ်မလာသေးဘူးရှုပ်တယ်ကွာပွားကြီးပြောတဲ့အတိုင်းလုပ်မယ်ကဲဘာလို့မလဲပြောမောင်ဝကကျော်ကုန်းတို့ကိုအပြစ်တင်ပြီးမှပွားကြီးကိုလှည့်မိသည်ပွားကြီးသည်ဆရာတင်ခဲ့သည့်ဖြစ်မြောက်သွားပြီးမေးသည့်ကိုပူရင်းလေးလေးနက်နက်စဉ်းစားရန်ပြုသည်မောင်ဝကစိတ်ဝင်စားသောပေကြည့်နေ၏ညဉ့်စိမ်းကပတိကိုကြည့်လေလှုပ်ပါအောင်ဆိုသောသဘောဖြင့်မျက်စာပြစ်ပြသည်ပတိကပကုန်းကိုသာတွန့်ပြ၏ဟာဟုတ်ပြီသူတို့ကိုရေးစားဖျက်ရမယ်ပွားကြီးကပြောသည့်ဖြင့်မောင်ဝကဘာရေးပြရမယ်သူတို့ဘာသာရေးတော့တာကိုငါကသွားတော့လို့ရမလားဟာဒါပြောတာမဟုတ်ဘူးမင်းကသူတို့အိမ်အတွက်နေတိုင်းရေးသွားသွားထည့်ပေးတယ်မဟုတ်လားအဲ့ဒါဖြတ်လိုက်ထည့်မပြီးနေတော့အေးဟုတ်ပြီခဏနေရေးသွားထည့်ပေးမလို့ကမသွားတော့ဘူးဒီလိုတော့မဖြစ်သေးဘူးဒီနေ့တည်းတော့ထည့်ပေးလိုက်အောင်ပြီးတော့မှနောက်နေ့လားထည့်မပြီးတော့ဘူးလို့ပြောလိုက်ဟာရေးထည့်မပြီးတော့ဘူးဆိုတဲ့အကြောင်းကိုရေးထည့်ပေးနေပြောရမယ်ဆိုတော့မင်းဟာကြောင်တောင်နိုင်လိုက်တာငါပြောတာဒီလိုလေဒီတခါနောက်ဆုံးအနေနဲ့ထည့်ပေးတာနောက်ဆိုထည့်မပြီးတော့ဘူးငါ့ကိုခိုင်းပန့်မှတ်နေသလားဘာညာပြောအောင်မှာပေါ့နို့မို့ဆိုမင်းဘာကြောင့်ရေလာထည့်မပြီးလဲဆိုတာရွှေကြီးကစဉ်းစားခတ်နေမှာပေါ့
นี่มากองหลูลาพญาตุ่ยนี่เมลุดะละกาผิดตัวมาป้อเอ้ยဟုတ်တယ်အခုပဲငါသွားမယ်ဆိုပြီးမောင်ဝထွက်သွားသည်ကျော်ကုန်းကမောင်ဝကြည်လေလုတ်ပေါင်းကွာဟုလေးပြောလေးနဲ့လှမ်းပြောသေးသည်သူတို့မှလည်းဟိုရင်သူတို့တိုက်တော့မှုကြောင့်မောင်ဝမိမရဖို့နှောင့်နှေးခဲ့ရတဲ့ဖြစ်အခုကိစ္စမှာဩဇာမညောင်းပဲဖြစ်နေ၏ပတိကတော့ကဲမတတ်နိုင်ဘူးကွာလှုပ်ချင်တာလှုပ်ပါစီတော့တခုခုဖြစ်လာလဲဝိုင်းဖြေရှင်းပေးကြတာပေါ့ဟုခက်အီးအီးပြောလိုက်သည်စီပိုင်းနဲ့ရေဖြစ်နေကနေနထသုံးသုံးမုံမုံဖြစ်နေတော့မောင်ဝကိုအကဲခံရင်ရွှေကြည့်စိတ်ထဲမှာကိုမောင်ဝဘသူနဲ့မြန်ဖြစ်လာလာလဲဟုတွေးလိုက်သည်ကိုမောင်ဝနေမကောင်းဘူးလားဟင်ဟုမေးသည်မောင်ဝကဘာမှပြန်မပြောဘသူနဲ့ရန်ဖြစ်လာလို့လဲမေးတော့မှဘသူနဲ့မှမဟုတ်ဘူးနေနဲ့ဟင်ကျမနဲ့ကျမဘာလို့လို့လဲဟင်ဘာမှမလုပ်ဘူးအေးဒီမှာရှိကြည့်နင်းတို့အိမ်ကိုရေလားထည့်ပေးရဒီနေ့နောက်ဆုံးပဲနောက်နေ့လားထည့်မပေးတော့ဘူးရွှေကြည်မျက်နှာပြတ်သွားလိမ့်မည်ဟုပွားကြီးကခံမထားသဖြင့်မောင်ဝအကဲခတ်ကြည့်သည်ရွှေကြည်ကဘာမှဖြစ်ရမပြပဲကျမလည်းအဲ့ဒါပြောမလို့ဘာဘာပြောမလို့လဲဩကိုမောင်ဝလည်းကျမတို့ရင်ကိုရေလားလာထည့်ပေးနေရတာပင်မန်းလာပြီလို့အမေကလည်းအားနာတယ်လို့ခဏခဏပြောတယ်ရေးထည့်မပေးနေတော့ကျမဘာသာခက်မယ်လို့ပြောမလို့ဟာကိုမောင်ဝစိတ်ဆိုးတော်မှဆိုလို့မပြောရခဲ့တာအခုလိုဆိုတော့ပြီးရောပေါ့မောင်ဝထင်တာနဲ့လွဲသွားသည်ဘာပဲဖြစ်ဖြစ်ရှော့လိုက်လို့တော့မဖြစ်ဘူးတွေးပြီးဒီမှာရွှေကြည်ငါကနွားမဟုတ်ဘူးသိလားဟုတ်ရုတ်တရက်ပြောလိုက်ရရွှေကြည်ကြောင်းသွားပြီးကျမသိသားပဲကိုမောင်ဝရဲ့မောင်ဝဘာဆက်ပြောမှမသိဖြစ်သွား၏ပွားကြီးတင်ပြလိုက်တာတွေကအရေးတဲကြတော့အစီအစဉ်တိုင်းမှတ်မိတော့ဒီမှာနေနဲ့ငါနဲ့ဘာမှဟုတ်သေးတာမဟုတ်ဖက်နဲ့ရေးလာထည့်ပြီးတဲ့အတွက်လူတွေကငါ့ကိုနွားကြတယ်လို့ပြောကုန်ကြပြီဒါကြောင့်နောက်ကိုရေးလာထည့်မပေးတော့ဒါပဲသူပြောပြီးအမြန်လှည့်ထွက်လာခဲ့၏ရှီကြီးတော့စိတ်ဆိုးသွားမှပဲဟုမျှော်လင့်တော့လဲဘာမှမထူးကြပဲကိုမောင်ဝရေဘုံကြံခဲ့ပြီလို့တောင်းလှမ်းတတိပေးလိုက်သေးသည်မောင်ဝသည်ဖုန်းနီနဲ့ပွားကြီးတို့ကိုဆက်တင်ပြီးသူတို့ပြောသည့်အတိုင်းလိုက်လုံနေသည်ကျော်ကုန်းနဲ့ညံစိန်တို့ကတော့ဒီလိုစိတ်တင်ရလို့တာတော့အာမပြေဘူးငါတို့မပါဘူးဆိုပြီးရှောင်ထွက်သွားသည်ပတိရလည်းအစတုန်းကကန့်ကွက်သည်သည်နောက်တော့ပွားကြီးကဒီညက်နေမောင်ဝကိစ္စတိုင်းမရင်နင်းနေပါပါတောက်ရအောင်ဟုဆွဲတော့ကဘာပဲဖြစ်ဖြစ်ငါဝင်ထိမှဖြစ်မယ်ဆိုပြီးပူပေါင်းပါဝင်လာတော့သည်သူတို့သည်ပွားကြီးထီထဲမှာစုံပြီးတောက်ကြသည်ပြီးတော့မောင်ဝ၏အချင်းတွေကိုတုံးတက်ကြသည်မင်းကသူတို့ရင်ကိုရေးဖြတ်လိုက်တော့ရွှေကြီးကစိတ်ကမသွားဘူးလားဘာမှမထူးကြဘူးအခုသူ့ဟာသူရေးခတ်ထဲနေတယ်ဒါပေမဲ့အဖွားကြီးကတော့တော်တော်စိတ်ဆူးသွားမှာပဲဆိုလားမဆိုလားမသိဘူးဟေ့မနက်ကသူတို့အင်ဂျီယာဖြတ်ပြီးရေစီလေးတွန်းသွားတော့အဘွားကြီးကသူတို့အိမ်မှာငါးကြိုက်တဲ့ခင်းရညင်တီငပိကျက်ချက်လို့ထမင်းဝင်စားသွားပါအောင်လို့လန့်ခေါ်သေးတယ်။အင်းဒါဆိုရင်တော့နေပြွာတမျိုးပြောင်းမှဖြစ်မယ်။ဖိုးနေရပြောသည်။ပွာကြီးကရက်ခွက်ကိုမြှောက်ကန်ကြည့်ရင်စဉ်းစားနေပြီးမှဒီလိုလို့ကွာမင်းသူတို့အိမ်ရှိမှတချင်းသွားဆို။ဟာပြဿနာဖြစ်အောင်လုပ်ရမယ်ဆိုပြီးဘဲနဲ့တချင်းသွားဆိုရမှာလေ။ရိုးတချင်းမဟုတ်ဘူးကွာမိမရီကမကောင်းကြောင်ပါတဲ့တချင်းဆိုရမှာဒီထဲမှာရောက်ကမဟုတ်ပါတိုက်ခိုက်တတ်တာပါပါတယ်ဒါမှခွားကြီးပါစိတ်ဆိုးတော့မှာပေါ့အေးကောင်းတယ်ကွာပတိယထောက်ခံသည်ဒါပေမဲ့ငါမှတချင်းမဆိုတတ်တာငါတင်ပေးမှာပေါ့ကွာဆိုပြီးပွားကြီးကနှုတ်တိုက်ချပေးသည်ဖိုးနေကလည်းအာသွတ်တော့အောင်တစ်ခွက်လောက်ထက်ချတော့အောင်ကွာဟုအကြံပေးသည်ထို့နောက်ရွှေကြီးတို့အိမ်ကိုသွားကြသည်အိမ်ထဲကမိအောင်မိတ်တို့မိတ်တို့မြဲတဲ့ဖြစ်မအိပ်ကြသေးကြောင်းတည်တာ၏ကဲဆိုတော့ကြကြလေးဆိုနော်မူးတဲ့အတန်မျိုးလဲပါပါစီပွားကြီးကအချက်ပေးသည်မောင်ဝကအေးဟူအစားပါလေကွာစိတ်ညစ်လို့လေကွာမောင်ဝလဲချောင်းရှင်ပြီးစိတ်ညစ်လို့အရက်ကိုတောက်တယ်အရက်တောက်တော့စိတ်မှညစ်တယ်ဟုဩလိုက်ဤသူ့ဆိုအမှာတချင်းဆိုရနေမတူစာတင်သားပဇင်းငယ်တွေစာအော့ကြက်တာနဲ့တူသည်အခုချိန်ကြတော့မှပြင်ပေးဖို့မဖြစ်တော့စက်သားဆိုအကြောင်းရာတော့ခေါင်းမှာခြားခြားလေးတခုပဲတည်တယ်တငယ်ချင်းတွေကလောကကြီးမှလေးဟုဝင်းအော်ပေးသည်လောကကြီးမှလေးမျက်နာမရှိရင်မျက်နာမရှိရင်ပတ်စံအင်မတန်ငယ်ဟေ့ကောမှားနေပြီကွာမျက်နာမရှိရင်ပတ်စံငယ်တာမဟုတ်ဘူးပတ်စံမရှိရင်မျက်နာငယ်တာတော်ပြီကွာမင်းတို့ကရှုပ်နေရပဲဟာအခုကြာမှာဆက်မစိုးလို့ဖြစ်မလားဆိုခြင်းနဲ့မင်းတို့ပဲဆက်စိုးတော့သူတင်တွင်ရမကာလီထွေးလာတိုင်းတချင်းစွာမှကျင်တဲ့တော့ပတိကငါဆက်ဆိုးပေးမယ်ကွာသူပြီးဖုန်းနေတော့မတားစီနိုင်ခင်မှာပဲ
Gong gong gong, gong so ra ngwe wo kho de, ngwe wo da yi lo tong yin, tabi long ma lo ta mya ten de. Yokma ji ga myan na chou de, ko mya ga si ra na po de. Kwe, tau kwe yang kwe, lan le ma se se, lu twe lo aing ne kho me, lu ma da ngwe ma shi yin, lin yu mi da na de tin ne. Sa de phi, tan gong o he li ro di. Di da bo pi ro le, tu yi favorite phit do. Mwe lung di bango sa so bian di. Pa jiro le ma thuro wu cha ta cha so bi lo tha la yi. Di jara ma ujo mu di kat tui tui ne yo la bi. Pa lo ni jara le kwa hu me di. Ta chien su ni ya ba hu pi bi o pyo le ya nga le dapok a pe la o me so bi le da kong ta chien wen so di. Khana jaro di wa nan le sai ka le thu ye sin na bi cha li li we ma so le ta chien wen he bian di. Di lo ne thuro wai ma si ga bi pyo dia ji lo phin ni ro di. Pedi kali asim tak nenowe, kalau tak cinta bagu, tak hilir odin. Kau pedi, kalau tak cinta masuk nego ha, tuh nane mampu bu. Ponia pioro, main bahdi le ha. Dah ibu dua malih sekali kata cingu, kalau mulu di penlu pioro yale. Tadi maka, di dekat apa cinta ha main subi, tu korang sedut hati, tak cinta bagu sudin. Kau tak cinta ha, seni lu ia kau tau de, ia tau do seni mana de. Ajaun siapa lo kau mah caca le sudo, tenzin dah, kalau ada kelompok ni satu yang tuh tajam sih, tiba kali ada sendiri. Mana yang ada cincin sura kisah tu, cincin si sumawe, aci ni dia tu orang tua, tu orang macam mana beli, dah gua satu ajaun siapa, apa dah gua gayu, buat dia ajaun beli. Puni ada bubi bibi aw, nenek tenua subi, bii jadi telur lagi. Mawa kali, suci itu ini ko lumai kepan bi, cilen je ne wen tua di. Tu mian tua ka apa aja, pia pia dale kiu jobi. Ho, mawa bala, thali gue. Tapi ye, mawa lah leh he, hu lang kau di. Suci le pi tua bi, mawa ko wen tua ayah nuksa leh. Ku mawa, kisah si lulai, mana ada orang jawi. Mawa mah tina dulu, aci ni ya mati mawe, piu ngah lom tapi, bahpi ambil amam di sini. Shui jiya bian sa diwe. Mani niya sa bai maa ta chin sura ku mawa mawla. Hu, me di. Mawa ga hou de hu ka bia bia pi. Shui jiya piong lai bi. Ku mawa u ta chin sura bu tiena ra. Suro le atan kao na be. Hu, chi jun di. Shui jiya miya le. Eee he. Mamba diya le ta chin kala ta chin asu bai na be. Ato api tu sura na tao yin. Nge nge ya ji gya le. Awa ra za gao rong toa ta diya mi le. Nau da ka ai za ka re ya. Rasa fuzur itu cincin suka ini mah gue, tiga orang, hu, apa dia pion ini? Mawa ma, aja yang ini di. Di dalam ini semua surat pion, apa cincin mau pion, tuh dah sih luar dalam, dalam ini. Balu amam di tepi, jodih segugup bau ya, pion lagi. Cuk aku je tau lah deh, elah apa pion jenre? Si jika, in poli, luka apa main oleh, apa pion orang tua mah bo, apa pion mau bu. Saya ni lo aja kau tahu dah, he? Bahasa ni siapa lo le? Ni lo dah mici jumpo. Doru bahalo lo le kau, hu wajib a, wemedi. Bahalo a mana? Kamu lo cukup tiada ni mula. Betul ya bu kau, bahjang dia mana? He? Cukup aro pemain pemain lo lobi ngusu aro? Kamu lo aro ni ni lembutan ya kau nak subi, macam mana pilih jalan mula? Mau bahu kau mawa ye, bahalo caca sama melu, cuma pihok ibu dah we. Shuji ga minna angeli ne piyo di. Apoa ji ga le. Ho paare goe adole se te maa miyo nene maa pye mite maa wu. Pheya bibi jan bibi wa. Mawa le matta taro da pye wong ne thay bi. Miya hu ya majin ne pye gu pye ame. Majin ne phu du piyo ame. Piyo hu piyo ame. Apoa yi maa chong ngin yi lo di bi maa. Ipo goe piyo su yi le piyo ara po. Dasu piyo. Majin ne phu su ra waro goe. Ho bi niyo. Mawa gu shuji ga. Nyelonggali pukai-pukai lo yin. Cemana amir bodai ma be? Dah be, culu je na dah be. Mawa ka tanpa nebyo bi, cakap ni leh terdah ding. Suji di besar kali awang na ngi jin, cangkai syadi. Apa aji garo? Mawa gua kulu pon eh miaro, niu pihu teri alai dah. Tule mawa lu sedu dah be. Dah be me tulu kau ni bawa kue, hu, ten ten dah dah, biola ing. Mawa di tiga jam gua mohon mabi. Tua sami dulu pilih ini, tu bahaya lalu bahaya biobio, suci ruh asing mesu. Tadi maka, mawa aku lu segi yoga pilih la,
အမောင်ပြောကားကြောင့်ဖြစ်ရတယ်ဆိုပြီးဥဖိုးပြောစီသွားမေးရေရာချင်းရောင်မင်းကြီးမှာအမွေးတိုင်ထုံပြီးဆူတောင်းလာလို့လှုပ်ပေးသေးသည်ဒီလိုနဲ့ရွှေကြည်လိုသားမီးတုံ့ပြန်မှုကသူတို့အထင်သလိုဖြစ်မလာသဖြင့်ပွာကြီးတို့ဖွင့်နေတို့လည်းဘာဆက်ပြီးအကျံပေးရမှမသိအောင်အုံနောက်ချောင်းနေကြသည်ထိုးစင်းမှာပဲမထင်မှတ်သောကိစ္စတစ်ခုဖြစ်လာ၏မောင်ဝါကရည်ထည့်မပြီးတော့သဖြင့်အိမ်သွုံးမှုရေကိုရွှေကြည်ပါသာခဲ့ရသည်တရက်တွင်ရည်ခရင်ကရွှေကြည်ချော်လေးသဖြင့်ခြေထောက်ခပ်ပြီးလမ်းတောင်ကောင်းကောင်းမလျှောက်နိုင်ပဲဖြစ်သွား၏ထိုသတင်းကိုကြားသောအခါမောင်ဝါသည်ဟင်ငနဲ့ယူရလိုက်ပြီးနောက်တွေ့တွေ့ငငယ်ငယ်ကြီးဖြစ်နေလေသည်ရွှေကြည်တို့မိအိယာကနိုးလို့မျက်နှာတက်ဖို့အိမ်ပြီးထွက်လာသောအခါစီပိုင်းထဲမှာရည်တွေပြည့်စံကြနေရာတွေ့လိုက်ရ၏ထို့ကြောင့်နောက်ဖိဘက်ကိုခက်သက်သက်လျှောက်သွားပြီးမီးမွေးနေသောရွှေကြည်ကိုသမီးဟေခြေထောက်နာကြီးနဲ့လမ်းတောင်ကောင်းကောင်းလျှောက်နိုင်တဲ့ရမို့ပဲနဲ့ဘာကြောင့်ရေးခဲတာလဲဟုမေးသည်ရွှေကြည်ကလည်းဟင်ကျမလည်းအမေကိုအဲ့ဒါမေးမလို့အိုကြီးအိုမနဲ့ရေးရခဲ့ရသလားလို့ငါမခက်ပါဘူးကျမလည်းမခက်ဘူးဒါဆိုရွှေကြည်မျက်နှာပြောင်းအောင်တန်းသွား၏ရွှေကြည်ခြေခောက်လဲသည်ဆိုသောသတင်းကြားပြီးနောက်မောင်ဝသည်ဆက်ပြီးတင်းကံမတန်းနေတော့ရွှေကြည်ကိုအတော်တနာသွားသည်သူရတွင်သူ့ဆရာကြီးများဖြစ်သောပွာကြီးတို့ပုန်ညီတို့ကရှုံချမှဆိုသောကြောင့်ဟန်ဆောင်နေရသည်ညတစ်ကောင်လူကြီးတိတ်ချင်းကြမှရွှေကြီးတို့ကိုတိတ်တဆိတ်သွားပြီးရည်ဖြည့်ပြီးနေခဲ့ခြင်းဖြစ်၏ဒီနေ့လေရည်စီလေးကိုအတမမီအောင်ကြိတ်တွန်းလာခဲ့သည်အရေးတဲ့ဥကလိုက်မှခွေးရထိုးအောင်သဖြင့်ဟင်းကနေမှန်လိုက်ရသည်မောင်ဝမန်းတီမှခွေးလဲငိမ့်ကုတ်သွားသည်ရွှေကြီးတို့အင်ရှင်မှရည်စီလေးကိုရက်ရည်ပုံးနဲ့ကဲပြီးအိမ်ဘေးကရည်စီလေးကိုထည့်သည်ရွှေကြီးတို့နိုးတော်မှဆိုသည်ဖြင့်ဖြည်းဖြည်းချင်းငှဲ့ထည့်ရသည်နောက်ဆုံးတဘုံးလောက်ထည့်ပြီးမှပင်အနောက်ဘက်ကချုပ်ကနေအတန်ကြားသဖြင့်မောင်ဝဖြက်ကနေလေပြီးလက်သီးနေရွှဲလိုက်သည်အမလီကျမပါကိုမောင်ဝရဲ့ရွှေကြည်ကလက်ကလေးကိုကာရင်ပြောသည်ဟင်ရွှေကြည်ရွှေကြည်သည်မောင်ဝကိုတနာစရာမျက်နှာလေးနဲ့ကြည့်နေ၏မောင်ဝရင်ထဲနေငနေဖြစ်သွားပြီနေချောင်းနာတတ်တာရလားဟုမေးလိုက်သည်ထိုစကားလေးသည်အလွန်တားသွားသည်ငါတောင်းမှမရတဲ့ဟာငါကြောင့်နေခုလိုဖြစ်ရတာဒါငါပြစ်တွေပါပဲနေကိုချစ်လို့အခုလိုဖြစ်ရတာပါတကယ်တော့အချေးဆိုတာစသည်ဖြင့်ပတ်ချွေးနဲ့ကျေရှီလျားစွာပြောဆိုနေရတဲ့ပုံပြီးထိရောက်သည်ရွှေကြည်ကလည်းဆိုလိုရင်းကိုနားလေသည်ထို့ကြောင့်ပြုံးယုံသာပြုံးလိုက်၏သူတို့နှစ်ယောက်သည်တယောက်ကိုတယောက်မမိတ်မတုံငေးဆိုင်ကြည့်နေကြသည်မောင်ရိတ်ကြနေတော့လေသူတို့ဤမျက်လုံးများမှာတလက်လက်တောက်ပနေကြ၏အနီးအနားမှာစိတ်ပွဲစားတွေမရှိတာတော်သေးသည်မောင်ဝသည်ရွှေကြည်ကိုစိုက်ကြည့်နေရမှဆုံးဖြတ်ချက်တခုကိုရုတ်တရက်ချလိုက်ပြီးရွှေကြီးဘလောက်ကြီးမားတဲ့အခက်ခဲတွေပဲရှိချီလာမဲ့တရင်ချွတ်ကြရင်တော့နင့်ကငါမဖြစ်မနေရအောင်လက်ထက်ယူမယ်လို့ကတိပေးတယ်ဟာရွှေကြီးမျက်နှာဝင်းလက်သွားပြီတကယ်လားဟင်ကိုမောင်ဝအိုးအမေတော့သိဝန်းတာမှာပဲဒါဆိုနေရရောကျမတော့ကိုမောင်ဝရဲ့မျက်နှာကိုမြင်နေရရင်ဝမ်းတာပြီးသားပဲလို့ငါလည်းဒီလိုပဲဟာဟုပြောပြီးမောင်ဝကရွှေကြီးလက်မောင်းတစ်ဖက်ကိုစုပ်ကန်လိုက်သည်ရွှေကြည်တို့မိသည်ချောင်းဟန့်ပြီးတတိပေးလိုက်ရကောင်းမလားငိမ့်နေလိုက်ရကောင်းမလားဝေခွင့်မရဖြစ်နေသည်တကယ်ဆိုတော့ထုံးနေသည်တစားမုံးလာစံတည့်ရနေတာဖြစ်လေ၏မင်းလူ